ာတော်ဝင်ပြီးတဲ့အနေနဲ့တကယ်တမ်းအခုအာသာပြုရမှာကဇေရနာသုံးပါဒီမျိုးကဇေရနာသုံးပါကိုတာမန်နဲ့သူပုဂ္ဂိုလ်ဆရာတွေ့နေတယ်အင်းဒီလိုရဲ့ဘုရားဘာသာဆိုတဲ့ဘုရားသာသနာဆိုတဲ့ဘုရားသာသနာကိုဆိုတဲ့အဘိသိတ္တတိဟာအာနေနေတယ်တကယ်အာကုရမှာကယရဏအစ်စ်ကဘုရားယရဏတရားယရဏသံဃာယရဏဒီယရဏသုံးပါးကိုအာကုပါမှာသတ္တံသမေတိဝေဒနာတတ္တမှုကိုဖြစ်စေတယ်လို့ယရနာလို့ခေါ်တယ်။တရားယရနာ၊တရားယရနာ၊သံဃာယရနာတို့ယရနာ၃ပါးလည်းရှိ။လောကီဥစ္စာယရနာတွေလည်းရှိ။လောကီဥစ္စာယရနာမှာတော့သက်ရှိယရနာ၊တမယယရနာလို့၅မျိုးရှိ။ဒိဋ္ဌိ၊ရွှေတွေ၊ငွေတွေ၊တိုက်တွေ၊တာတွေ၊ဥတွေ၊အိမ်တွေ၊ကျောင်းတွေ၊ကံတွေဒီတမေယရနာတွေချင်းတက်ရှိယရနာလို့ခေါ်တဲ့သာသမီယရနာတွေညီမြယရနာတွေချင်းချင်းကျွဲသွားယရနာတွေတက်ရှိယရနာတွေကပို့ပြီးတော့ညံ့ညက်ပါတယ်ပို့ပြီးတော့တန်ဖိုးကြီးပါတယ်ပို့ပြီးတော့အဖို့ထိုက်ပါတယ်အခုလည်းသူတို့ညတ်မှုကိုပြည့်တတ်တဲ့နေရာမှာကတမေယရနာတွေတက်ရှိယရနာတွေကညီမြတို့ကိုပို့ပြီးတော့ဖြစ်စေနိုင်ပို့ပြီးတော့ဖြစ်စေနိုင်သတိယရနာတွေမှာမာသီလသမာဓိပညာသိက္ခာသုံးပါးအရှင်းမြတ်ခြင်းနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကပူကြီးတော့ပြည့်စုံတယ်ပြည့်စုံတယ်ယရနာအစစ်ယရနာအမွန်ယရနာအကောင်းလို့ပြောခေါ်ကြမိမိတို့ကိုနှစ်သက်မှုကိုပြီးတယ်တကယ်တမ်းကျတော့ယရနာထူတာကအဖို့ထိုက်ပြန်ပါလေသာမန်ပုဂ္ဂိုလ်တွေမသုံးဆောင်နိုင်ပါဘူးနှစ်သက်မှုကိုဖြစ်စေပါလေကြောင်ကြာခိုင်မြင်တော့မြင်ခဲ့တဲ့ဆာမျိုးကိုယရနာလို့ခေါ်ပါတယ်။အများလဲသုံးနေကြတယ်အများလဲဆွဲနေကြတယ်အများလဲဝတ်စားချင်ရင်းနေကြတယ်ဆာမျိုးကိုယရနာလို့မခေါ်ဘူး။သူလဲသုံးကိုလဲသုံးဆိုရင်ဘောဘောတီတီယရနာလို့မခေါ်ဘူး။ယရနာရဲ့သဘောကအခုအနက်ကထိုက်တဲ့လက္ခဏာရှိတယ်။တန်ဖိုးကြီးမားပါတယ်မြင်တော့မြင်ခဲ့ပါတယ်။ကြောင်ကြာခဲ့ပါတယ်။သာမန်ပုဂ္ဂိုလ်တွေသုံးဆောင်နိုင်တဲ့ဟာမျိုးမဟုတ်ပါဘူး။ဒါကြောင့်မို့ယရနာလို့ခေါ်ပါတယ်။ဒါကြောင့်မို့ယရနာအနေနဲ့ပေးချာပြန်တွေ့ကြည့်လို့ရှိရင်ဘုရားယရနာ၊တရားယရနာ၊သံဃာယရနာကတကယ်တန်ဖိုးလေးကြီးပါလေ။တကယ်အဖို့အနက်ကလည်းထိုက်တန်ပါလေ။သာမန်ပုဂ္ဂိုလ်တွေကယရနာသုံးပါးကိုရှိခတ်ဖို့ဆိုတာမလွယ်ပါဘူး။မလွယ်ဘူး။ယရနာသုံးပါးကိုရှင်ယူသိက္ခာပုဂ္ဂိုလ်တွေအတွက်တက်တမှုကိုလည်းဖြစ်စေတတ်ပါလေ။ဝတ္တင်သမေတိတိဝရနာလို့ထူတာမူ။ဝမေတိတိဝံသရတိတိတံနယတိတိတံရံစကံစနံစရတနံလို့ဒီလိုပြောရင်လည်းရပြန်တယ်သုံးဆောင်မိဝဲတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုနှစ်သက်မှုကိုဖြစ်စေတတ်လို့လည်းဆိုံအပေဝိလေးဘုံကိုမရောက်နိဗ္ဗာန်တိုင်းထုတ်ချင်းခတ်အောင်ကူးမြောက်နိုင်စေလို့လည်းပဲတန်အပေကိုရှောင်နိဗ္ဗာန်ကိုဆောင်တတ်လို့လည်းနန်းအပေကိုရှောင်ပြီးတော့နိဗ္ဗာန်ကိုဆောင်တတ်လို့လည်းနန်းတတမှုကိုလည်းဖြစ်စေတတ်တယ်။ကောင်းရာကိုလည်းမကောင်းတာကိုလွန်မြောက်ကောင်းရာကိုလည်းရောက်စေတတ်တယ်။မကောင်းတာကိုကျော်လွှတ်ကောင်းတဲ့သဘောတရားတွေကိုပို့ဆောင်ပေးတတ်လို့ဝေဒနာလို့ခေါ်ပါတယ်။တရားကိုကြည်ညိုပါတရားကိုကြည်ညိုပါသံဃာကိုကြည်ညိုပါ။တရားရဲ့ဂုဏ်တော်ကိုပုံတော်အတွင်းတွင်ပြီးတော့ကြည်ညိုတတ်ရတယ်။တရားရဲ့ဂုဏ်တော်ကိုမိမိတို့ညာအားသွားအားရှိသမျှနဲ့ကြည်ညိုကြရတယ်။တန်ခါတော်အရှင်မြတ်တည်းရဲ့ဂုဏ်တော်ကိုပုံတော်အတွင်းတွင်းပြီးတော့ကြည်ညိုကြရတယ်။ဘုရားတို့တရားဓမ္မတွေအားထုတ်လို့ဆေရတိုင်းနဲ့အားထုတ်ပြီးကြပြီ။သ
ဘာဝနာအလုပ်တကယ်အားထုတ်လို့ဖြစ်ခဲ့တာတကယ်တရားရလာတာတရားသိလာတာဆိုရင်ဒီတန်ကြီးရှိပါတယ်တိုင်းကြည့်ဘူးလောဘဒေါသမာမာနနဲ့အိတ်တာမြစ်စီနေပါစေ၍စိတ်နေစိတ်ထားသဒ္ဓါပွားစေရဲ့ကြီးမားမြင့်မြတ်ဖြစ်စေတဲ့ဘုံကဘာဝနာကြီးတကယ်တမ်းဘာဝနာအလုပ်အားထုတ်လို့ဘာဝနာတရားကိုကျူးစားလို့တရားရလာပြီးသိလာပြီးချူလည်းပဲတိတိညာပဲတိတိအခြေအနေကိုကြည့်ချင်ပြန်ပြီးတော့ချိန်ကြည့်ပါလောဘဒေါသမာမာနနဲ့အိတ်တာမြစ်စီနေပါစေတရားအမထုတ်ခင်မှာရှိတဲ့လောဘနဲ့တရားအထုတ်ပြီးတဲ့ရှိတဲ့လောဘနဲ့နေသွားတယ်ဆိုရင်ကိုတရားကိုသိတာလေနေသွားတယ်နေသွားတယ်ဆိုရင်မိမိအတွက်တရားအထုတ်တာကျေးဇူးများတယ်အဲ့ဒါလိုမှမဟုတ်ဘဲနဲ့အမထုတ်ခင်ကလောဘနဲ့အထုတ်ပြီးတဲ့လောဘအထုတ်ပြီးတဲ့လောဘကကိုယ်တော်ကြီးသေးတယ်ဆိုရင်အဲ့ဒါတရားတကယ်အထုတ်တာလည်းမဟုတ်ဘူးတကယ်သိတာလည်းမဟုတ်ဘူးလောဘတွေနေသွားရတယ်ဒေါသတွေနေသွားရတယ်မောဟတွေနေသွားရတယ်မာမာနတွေရွတ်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 သွားသူများအပေါ်မှာမလုံမုံထားတဲ့အိတ်တာကြီးင်းသွားရတယ်မစ္စရိယတရားကြီးင်းသွားရတယ်။ဘိုးအကုသို့မကောင်းမှုပန္နမြတွေင်းသွားင်းသွားရတယ်။သူတော်ကောင်းဖြစ်တဲ့သရတရားကြတော့ထက်လာထက်လာတူပွားလာရတယ်။သရတရားတူပွားလာရင်တရားသိတယ်ခေါ်တယ်။တရားသရတရားတူပွားလာရင်ဘာဝနာဖြစ်တယ်ခေါ်တယ်။တရားကိုကြည်ညိုမှုသရတရားတရားကိုကြည်ညိုမှုသရတရားတဏ္ဍာကိုကြည်ညိုမှုသရတရားဒီသရတရားတွေတိုးပွားတိုးပွားတိုးပွားလာတာနဲ့အမျှမိမိတို့တွေတရားအထုတ်ရတာကျေစုများလာတယ်ဘာဝနာအလုပ်ဖြစ်တယ်ခေါ်တယ်တပည့်တော်တို့တရားရလားမရဘူးလားဆရာတို့သူများမေးစရာမလိုပါကိုကိုယ်တိုင်သိတယ်သရတရားတွေတိုးပွားရလာရင်တရားရတယ်အကုသို့တရားတွေညှော့သွားရင်တရားရတယ်သေသေးချာချာနားလည်သိခြင်းပါလောဘဒေါသမာမာနနဲ့အိတ်တာမျက်စိနေပါစေ၍စိတ်နေစိတ်ထားသဒ္ဓါပွားလျက်ကြီးမားမြင့်မြတ်ဖြစ်စေတတ်ခေါမဘာဝနာမည်စိတ်နေစိတ်ထားပညာပွားလျက်စိတ်နေစိတ်ထားသုတပွားလျက်စိတ်နေစိတ်ထားဝိရိယပွားလျက်စိတ်နေစိတ်ထားသမာဓိပွားလျက်ဟိုသူတော်ကောင်းတရားတွေတစ်ဆင့်တစ်ဆင့်တိုးပွားတိုးပွားလာတာဒီဘာဝနာအလုပ်ဖြစ်တယ်ခေါ်တယ်ဘာဝနာဆိုတဲ့သဘောကတိုးပွားတယ်ဆိုတဲ့အနေအထိတ်ပဲရပါတယ်။ဘာဝေတိတိဘာဝနာတိုးပွားစေတတ်တဲ့အတွက်ဘာဝနာလို့ခေါ်တာ။မိမိတို့တဏ္ဍာမှာသရာတွေတိုးလာရဲ့လား။ပညာတွေတိုးလာရဲ့လား။ဘုဒ္ဓတာတွေတိုးလာရဲ့လား။ကျိုးသားမှုဝရိယတွေတိုးလာရဲ့လား။စိတ်ကြည်မှုသမာဓိတွေတိုးလာရဲ့လား။အဲ့ဒီသူတော်ကောင်းတရားတွေတိုးလာတယ်ဆိုရင်မိမိတို့တရားအားထုတ်တာဆယ်ရက်တိုင်းတိုင်းအလုံးလုံးကျိုးစားအားထုတ်တာ။ဟုတ်ပြီမှန်ပြီအကျိုးရှိပြီလို့ဟောင်းနေတာအဲ့ဒါလိုမှမဟုတ်ဘူးအကုသိုလ်တွေတူတူလာမယ်သရတရားတွေညွတ်ညွတ်သွားမယ်ဆိုရင်ကိုယ်လွဲနေပြီမဟုတ်တော့ဘူးဘုရားရှင်ကိုရမြတ်ကြီးကိုကြည်ညိုမယ်ဘုရားရှင်ကိုရမြတ်ကြီးကုံတော်တွေကိုကြည်ညိုမယ်1500ကိတိသာတို့ဝါသနာတတိအထုံမွေ့မြမငွေမရိပ်ဝင်းဝင်းဖြစ်ရွှေစိတ်ပြန်ပင်လွန်တန်ရှင်း၍မိမိရည်သူကြည်ပြုကိုရောအလူတော်မှန်အပူတော်ကိုခံတော်မူတတ်သောဂုဏ်ရှိတယ်အရဟဂုဏ်ရှိတယ်အရဟဂုဏ်တော်ကိုအာယုံပြုလို့ရပါတယ်အဲဒီကမှတစ်ဆင့်ပြန်တက်သွားလို့ရှိတယ်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ပြီးကိုတော်တိုင်းသိမြင်တော်မူတဲ့သမ္မာသဗုဒ္ဓကိုရှိတယ်။တက္ကတ္တလောကသင်္ခါရဟုလောကသုံးပုံအလုံးစုံကိုကိုတိုင်းသိမြင်တော်မူတဲ့လောကဝိသုကုံတော်ရှိတယ်။စသည်အားဖြင့်ကုံတော်တွေကအများကြီးပါ၊ကျေးဇူးတော်တွေကအများကြီးပါ။ဒါပေမဲ့လို့ဥစဉ်တို့အာယုံပြုတဲ့ကုံတော်ဥစဉ်တို့အာယုံပြုတဲ့ကျေးဇူးတော်ဥစဉ်တို့အပေါ်မှာကြီးမားတဲ့ကျေးဇူးတွေကလေသက်တော်ဘုရားရှင်ကိုရောင်မြတ်ကြီးဒီသင်္ကရာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးတက်ထက်တော်အခါကသူမိသားရှင်ရဲ့တိတ်ဘဝနဲ့တန်အဘိညာတကူရရလို့အဲ့ဒီဘဝမှာများ
လူချမ်းသာ၊နတ်ချမ်းသာ၊မြမချမ်းသာတဲ့တာလုံးနဲ့ဥပဒနာချမ်းသာလည်းပိုင်းနေပါလေ။သံချမ်းသာတွေလည်းပိုင်းနေပါလေ၊ဝိပဒနာချမ်းသာတွေလည်းပိုင်းနေပါလေ။တကယ်လို့သာသူမိရာရှင်ရဲ့တိကမိမိတကူတယောက်ဖဲနဲ့ချမ်းသာကိုမဲပြီးတော့ချမ်းသာကိုအလိုရှိသူကြိုးစားလိုက်နေဆိုရင်ဒီပင်ကရာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ခြေတော်ရင်းမှာနိဗ္ဗာန်ဟောတယ်လို့အသာလေးနဲ့လက်ပန်းတော်လေးပဲတန်းလိုက်ကြည့်တကယ်လို့ရရှိနိုင်ပါလေ။မဉ္ဇဉ်ပူဇာနိဗ္ဗာန်မချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာဆိုတာယူနိုင်ပါလေ။ဒါပေမဲ့လို့ဒီတတ္တဝါတွေအတွက်မယူပါ။တတ္တဝါတွေအတွက်မယူပါ။ဘာလို့လဲဆိုတော့သိမ့်တာပါရမီဒါနအစမြတ်လာပေါ်ရေ30အညီပါရမီတော်တို့ကိုပုရိသဝါဒီအမတာနိုင်ရေကမှန်းလျက်ရှင်လန်းကြည့်ဖြစ်ကျင်တော်မူပဲပြည်ပုရိသဝါအသားမြေတုသွေးစုပင်လေရေပြင်ကျဲနှင့်မိုးကျဲမျက်လုံးပမာရှုံးအောင်အဆုံးမရှိခဏန်းချင်းညတတိရှိရှိဖြစ်ကျင်တော်မူပဲပြည်အာဂတောသာတုပမာများသူသာတို့ကြောင့်လက်မာရာပြီးနိဗ္ဗာန်ကြီးကိုမမီးပေခွာဆင်းရဲစွာဖြင့်ကြွလာတော်မူခဲ့ပါသည်သူမိရာရှင်ရဲ့ဒီဘဝကနိဗ္ဗာန်ကိုချက်ချင်းယူနိုင်တယ်ချက်ချင်းညနိုင်တယ်။ဒါပေမဲ့လို့တတ္တဝါတွေကိုကြည်ပြီးတော့သံသရာရည်ရင်ကျော်မျောနေတဲ့တတ္တဝါတွေ။သာဓုပမာများသူငါတို့ကြောင့်လက်မာရာကြီးနိဗ္ဗာန်ကြီးကိုမိမိတို့လက်ထက်မှာယူနိုင်ရနေပြီဆိုတဲ့သဘောကိုရှိနေတဲ့ဒီနိဗ္ဗာန်ချမ်းသာ။မချမ်းသာ၊ကုချမ်းသာ၊နိဗ္ဗာန်ချမ်းသာအမောအကောင်းအမျက်ဆုံးဖြစ်တဲ့ချမ်းသာကိုယူသလားဆိုရင်ယူပါဘူး။ပါလို့မယူရလေဆိုတော့လူနတ်မြမတတ္တဝါတွေသံသရာရည်ရည်ညွှန်းရောနေတဲ့နေရာမှာမိမိရဲ့သားတော်ရာဟုလာကဲသို့မိမိသားတော်အရင်အချက်ကဲသို့မေတ္တာစေတနာကရုဏာတွေထားပြီးတော့တနာလုံးလို့မယူတာသာဓုပမာများသူသာတို့ကြောင့်လက်မာရာကြီးနိဗ္ဗာန်ကြီးကိုမမီးပယ်ခွာနိဗ္ဗာန်ချမ်းသာကြီးကိုဆုံးနေတယ်အဲ့ဒီအချိန်ကဘာလို့ဆိုတာလဲတတ္တဝါတွေကိုသနာလို့အဲ့ဒီတတ္တဝါတွေမှာတရားဟောနေတဲ့ဥစဉ်တို့လည်းပါတယ်တရားနာနေကြတဲ့ယောဂီပုဂ္ဂိုလ်တွေလည်းပါတယ်တရားနာတဲ့ပရိသတ်တွေလည်းပါနေတယ်ဒီတတ္တဝါတွေကိုလေသံသရာရည်ရည်ညော့ဒုက္ခကြီးနဲ့ဒုက္ခပင်တွေမှာညှိုးနေတာကိုမြင်လို့သနာလုံးလို့မိမိရဲ့နိဗ္ဗာန်ချမ်းသာကိုချမ်းသာအဖြစ်ကြီးကိုမယူခဲ့ဘူးဘာတုပမာများသူငါတို့ကြောင့်လက်မာရပြီးနိဗ္ဗာန်ကြီးကိုမမီးပေခွာဆင်းရဲစွာဖြင့်ကြွလာတော်မူခဲ့ပါပြီ။လေးအင်ချီနဲ့ကဘာတသိန်းကြွလာခဲ့တဲ့ဘုရားရှင်ကိုတော်မြတ်ကြီးဘယ်အတွက်လေးအင်ချီနဲ့ကဘာတသိန်းပါရမီဖြည့်ခဲ့ရတာလဲဆိုရင်သတ္တဝါတွေအတွေ့လူနတ်သမားတွေအတွေ့ဘုရားဟောနေတဲ့ဥစဉ်အတွေ့တရားနာနေတဲ့ယောဂီပုဂ္ဂိုလ်တွေနဲ့တကောကတရားနာပရိသတ်အားလုံးအတွေ့လေးအင်ချီနဲ့ကဘာတသိန်းအချိန်ကာလအားဖြင့်လေးအင်ချီနဲ့ကဘာတသိန်းအေးမမချမ်းမြတ်တာနဲ့ပါရမီဖြည့်ခဲ့ရတာလားစင်စင်ရဲရဲလားဆိုရင်စင်စင်ရဲရဲပါစင်စင်ရဲရဲပါရမီဖြည့်ခဲ့ရတာလက်ကြည့်လေဒိဋ္ဌပါရမီဒါနအစမြာလာပေါ်ရေ30အညီပါရမီတော်တို့ကိုပုရိတဝါပြိမတာနံကြီးကမှန်လျက်ရှင်လန်းကြည့်ပြီးဖြည့်ကျင်တော်မူခဲ့ပြီးကိုယ်အတွက်ဒိဋ္ဌပန်းတာမဟုတ်ပါဘူးတဲ့တတ္တဝါတွေဒိဋ္ဌရောက်ပြည့်ခြင်းလို့ဒိဋ္ဌရပြည့်ခြင်းလို့နိဗ္ဗာန်မရသေးတော့မှအပေဒုက္ခဆင်းရဲကိုမရောက်စေခြင်းလို့လူနဲ့ချမ်းသာကိုရစေခြင်းလို့လူနဲ့ချမ်းသာဖြင့်တန်လွန်ပြီးတော့နိဗ္ဗာန်ချမ်းသာကိုရစေခြင်းလို့ဘုရင့်တော်ပြိမတာနှံကြီးကမှန်လျက်ရှင်လန်းကြည့်ပြီးဖြစ်ကျင့်တော်မူခဲ့ပြီအသားမြေတုသွေးစုခင်လေရည်ရင်ကျဲနှင့်မူးတည်မျက်လုံးပမာချုံအောင်အဆုံးမရှိကဏ္ဍချင်းများတတိရှိရှိဖြစ်ကျင့်တော်မူခဲ့ပြီဘုရင်တို့လေဘုရားရှင်ကိုရောင်မြတ်ကြီးကိုကြည်ညိုကြည်ညိုတယ်။အာဘုရားရှင်ကိုရောင်မြတ်ကြီးဖြစ်မှာဗောဓိပင်အောက်ရွှေပလင်းအထက်မှာရောင်ကြီးတော်၆သွဲကုန်မြူပြီးမှတကောအဋ္ဌိပတ်ဒီပြမှာတကောဗာတိဆရာကြီးဟာဒီပြမှာအဲ့ဒီကျမ်းမှာဘုရားဖြစ်မှာကြည်ညိုတာမျိုးကြည်ညိုတာမဟုတ်ပါဘူး။ဘုရားရှင်ကိုရောင်မြတ်ကြီးမိမိကိုယ်တိုင်နိဗ္ဗာန်ကိုချမ်းသာကိုစံစားခံစားပြီးတော့သွားနိုင်ပါလေခင်ဗျ။တတ္တဝါတွေအပေါ်မှာထားတဲ့မေတ္တာဓာတ်ကြီးရှင်မာကြီးမားလို့ကြီးညိုတယ်။သတ္တဝါတွေအပေါ်မှာထားတဲ့ကရုဏာဓာတ်ကြီးအရှင်ဝါကြီးမားလို့ကြီးညိုတယ်။
မုဒိတာတတ်ဒီအချိန်ဟွာကြီးမားလွန်းလို့ကြီးညိုတယ်။ဘယ်တော့ကြီးညိုတာကောင်းလိုက်တယ်။မိမိကိုယ်တိုင်နိဗ္ဗာန်ချမ်းသာကြီးရပါလျက်ခဲ့တဲ့မေတ္တာတတ်ဒီကြီးမားလွန်းလို့တတ္တဝါတွေကိုပြေဖို့ဘုရားသုဘမင်းရောက်ကြအနေနဲ့မိအသင်ချီတဲ့ကဘာတသိပါရမီဖြည့်ခဲ့တာ။ရရှိကိုယ်တော်မြတ်ကြီးအလောင်းတော်ဘဝကပါရမီဖြည့်ခဲ့တော့လေ။ဒီနောက်က၃ညတစ်လုံးဆိုရင်တစ်ထည့်၃ညနှလုံးဆိုရင်တရား၃ညသုံးလို့ဆို1000 ၃ညလေးလုံးဆိုရင်1000 ၃ညငါးလုံးဆိုရင်1000 ၃ည6လုံးဆိုရင်1000 ၃ည9လုံးဆိုရင်စသည်အားဖြင့်တသိန်းချီတသိန်းချီဆိုတာကဒီနောက်က၃ညပေါင်းအလုံး140ရှိတယ်အဲ့ဒါတော့ရှင်ဘုရားထွေပြလာတဲ့ဘဝဘဝကဘာပေါင်းများစွာကို၄သိန်းချီနဲ့ကဘာတသိန်းနဲ့ကဘာပေါင်းများစွာတကဘာဆိုတာကလည်းဘယ်တော့ရှိကြသလဲဆိုရင်ဟုတ်အလျားက73မိုင်အနံ့က73မိုင်အမြင့်က73မိုင်ကြောက်တောင်ကြီးတောင်ရှိတယ်အနှစ်တရားကြည်တိုင်းကြည်တိုင်းအနှစ်တရားကြည်တိုင်းကြည်တိုင်းဝါခွန်းလေးနဲ့မိမိတို့ကသွားပြီးတော့အဲ့ဒီကြောက်တောင်လေးကိုချက်တ်ဆိုတစ်ချက်ပွက်လိုက်တစ်ချက်ပွက်လိုက်လို့ကြောက်ကလေးတွေပဲ့ပါသွားနိုင်မယ်ပုံပါသွားနိုင်မယ်အနှစ်တရားပြည့်လို့တစ်ချက်သွားဖို့အနှစ်တရားပြည့်လို့တစ်ချက်သွားဖို့အဲ့ဒါလို့သွားဖို့လို့ပဲ့ပါသွားလို့ကြောက်တောင်ကြီးကကုံကြီးကုံသွားမယ်ဒီကဘာကမကုံကြီးဘူးအဲ့ဒါလို့ကဘာကာနာပေါင်းဒီအပင်ချီနဲ့ကဘာတသိန်းပါရမီဖြည့်ခဲ့အချိန်ကာနာကြီးကတူတူပြီးခဏလေးပူပြီးတော့ဒီလောက်ရှင်လျာညာတာတဲ့ကာနာကြီးမှာပါရမီဖြည့်ခဲ့ဖြစ်ခဲ့ကြတော့လေအသားမြေတုဝိစုပင်တဲ့ရည်ရည်ကျင်းနည်းမိုးကျယ်မြေလုံးပမာရှုံးအောင်ဟာဘသူကတော့မိမိရဲ့ခန္ဓာကိုယ်ကိုယူခြင်းနဲ့ထူလိုက်တာဘသူကတော့မိမိရဲ့အသားကိုစားခြင်းနဲ့ထူလိုက်တာထူလိုက်တာအဲ့ဒါလို့ထူခဲ့တဲ့အသားတွေအသားတွေကိုစုထားပါရမီဖြစ်ခဲ့လို့သူများတွေအတွက်ခန္ဓာကိုယ်ကြီးအသားဆိုင်တွေကိုစွန့်လုခဲ့တဲ့အသားတွေကိုစုထားတဘုံပုံထားအဲ့ဒီယောဂီတို့တွေ့နေထိုင်နေမိတင်းနေရတဲ့ကဘာမြေကြီးအဲ့ဒီမြေသူကြီးနဲ့အဲ့ဒီမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအလောင်းတော်ပါရမီဖြည့်ခဲ့တော့မှလူတန်းတဲ့ရတဲ့ခန္ဓာကိုယ်အသားအဲ့ဒီအသားသူကြီးရဲ့အပုံနဲ့မြေကြီးသူရဲ့အပုံနဲ့ဟာမြေကြီးသူကနေပါသေးတယ်လူခဲ့တဲ့အသားပေါင်းကအသားသူပေါင်းကညပြလာပါတယ်ဘုရင်တို့လည်းဘုရားရှင်ကိုရောင်မြတ်ကြီးပြုလို့ကောင်းတတ်ခံပြည့်တော့အများအတွက်ကိုလေအသက်ဆုံးကျိုးပန်းပြီးတော့ပါရမီတွေဖြည့်ခဲ့တော့ဘေဘဝပဲရောက်တော့အများအတွက်အများအတွက်အများအတွက်ကိုယ်အတွက်တစ်ခုမှမပါဝိဇ္ဇလောကအဲ့တလိုမျိုးကိုကြည်ညိုတာတရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်ကကိုယ်အတွက်တစ်ခုမှမပါအများအတွက်အများအတွက်ပဲအများအတွက်ပဲကိုယ်ယုံနေဘဝယုံနေလို့သာပြောတာပါယုံကလေးဘဝယုံကလေးဘဝအခုနောက်ပိုင်းကျမှတရားတော်ဒီခုပြန်ပြောင်းဟောပြလို့တော့ယုံနေဘုရားအလောင်းဖြစ်ခဲ့တယ်လို့ပြောကြတာအဲ့ဒီတော့ကဘယ်သူမှဘုရားအလောင်းရဲ့လို့လည်းမသိပါဘူးယုံကလေးဘုံကနေရကလေးကထောင်းလို့ညလုံးလေးကကြောင်တောင်တောင်ပြူတူတူလေးနဲ့ညယုံကလေးဘုံကတော့ကနေသူ့မှာပြပါလေးရှိတယ်ဆွေမျိုးအတိုင်းဝိုင်းရှိတယ်အပေါင်းအသင်းလေးရှိတယ်ယုံကလေးကလည်းသူ့ပြိဿနဲ့သူနေနေတဲ့အချိန်ပုံနာတယောက်ကပုံနာတယောက်ကယုံကလေးနဲ့တွေ့တော့ယုံသားသားကျင်လို့တယ်အသိယုံသားအသိယုံအသိရဲ့ယုံသားကိုကျွန်တော်စားကျင်ပါတယ်ဟောအလူခံတာရှင်းတော့သူတော်ကောင်းများကြတော့အလူခံတဲ့ပုဂ္ဂိုလ်ရှိရင်သူလိုက်ချင်တာလေသူလိုက်ချင်တာယုံသားစားကျင်တယ်ဆိုတော့အဲ့ဒီယုံလေးကအာယုံသားမစားပါနဲ့ဗျာလို့မပြောဘူးစားကျင်တဲ့ပုဂ္ဂိုလ်စိတ်ဆင်းရဲသွားမှဆိုလို့ကရုဏာရှိအားရမယ်ရမယ်ရမယ်ယုံသားစားစီရမယ်မြစ်တာထားတယ်ယုံသားစားနေတယ်လို့ရှိရင်လည်းပဲဝမ်းမြောက်ဝမ်းသာမုဒိတာဖြစ်လို့သူကစားစီရမယ်လို့အမှတ်ခံတယ်ဒါဖြင့်သူကယုံသားကိုသူညာအမေအသားကိုကျွေးလိုက်သမှာအဖေအသားကိုကျွေးလိုက်သမှာတခြားယုံလေးကိုတွဲပြီးလက်ညှိုးထိုးလာဆိုတော့လက်ညှိုးမထိုးသူကဘာလုပ်လဲဆိုတော့အဲ့ဒီပုံသားကိုအသိပုံသားသင်ယုံသားစားနေတယ်ဆိုရင်မိဘကြီးပို့လိုက်မိဘုံကြီးခုလိုက်ပုံနာကလေယုံသားစားခြင်းတော့ခြင်းလေးကောက်ပြီးတော့မိချိုးပြီးတော့မိဘုံကြီးခု
ီဘုံကြီးကဟိုဟိုဟိုနဲ့တောက်တောက်နောက်ပြီးဆုံးမိကြီးကလေးဖြစ်တို့ဒီဟုံဟုံတောက်နေတဲ့ထဲကနေပြီးတော့မိကြီးကလေးဖြစ်အာရဲနေတာရဲနေတာအဲ့ဒီတော့လေဘုရားလုံးယုံမင်းကဘုရားလုံးယုံမင်းလို့ပြောတာကအဲ့ဒီတော့ကယုံသေးသေးလေးပဲယုံသေးပါပဲသူ့လိုကိုယ်လိုယုံမင်းအတွင်းအပြင်ကသူတို့ကိုယ်တို့ယုံနေဆိုပေမဲ့လို့အတွင်းတက်ခံတာလေတကယ်သူတို့ကောင်းအစ်စ်တက်ခံအတွင်းမှာသူတို့ကောင်းတက်ခံတာကိန်းလာတယ်ပါလာတယ်သူတို့ကောင်းတက်ခံတာနှိုးတော်တော့လေအဲ့ဒီမိကြီးကလေးရင်းနေတဲ့မိဘုံကြီးကိုလေသူကအသာလေးနောက်တစ်ဖြည်းဖြည်းထုတ်ခုံဆက်ခုံဆက်ခုံဆက်နဲ့နောက်ပဲထုတ်ထုတ်သွားပြီးတော့မိဘုံဘက်ကိုဥတည်ပြီးတော့သူကခုံဆက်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 နဲ့ကြီးလာဒီကနေ့သူ့အမေဖြစ်တဲ့ယုံတို့အဖေဖြစ်တဲ့ယုံတို့ညီကောင်မောင်နှမယုံတို့ဆွေမျိုးသားချင်းယုံတို့အပေါင်းအသင်းယုံတို့ကဟာဟာနဲ့ဒီကောင်မိုက်လာပါလားလို့ဖြစ်နေကြကြာမှာမို့သူတို့ကတက်ခံတလောက်မှမကောင်းဘူးတကယ်လို့တက်ခံကောင်းနေဆိုရင်လည်းဝမ်းမြောက်ဝမ်းသာဖြစ်နေမှာပေါ့ဘာလို့လဲအများအတွေ့အများအတွေ့သူတစ်ပါးအတွေ့သိချမ်းသာစေခြင်းနဲ့ပုံကူမျိုးဖြစ်နေလို့လောကကြီးမှာလည်းကိုယ်အတွက်ကိုရှားနေကြကိုယ်အတွက်ကိုဦးစားပေးကြတဲ့ပုဂ္ဂိုလ်ကြီးပဲများတယ်။အများအတွက်များသူကလည်းအများအတွက်ဦးစားပေးကိုကလည်းအများအတွက်ဦးစားပေးဆိုဘယ်တော့ကောင်းနိုင်မလဲ။အခုယုံရင်းတော့ခေါ်ဆက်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 နဲ့မိဘနာလေးကပ်ပြီးခုံမဲနဲ့လို့စိတ်ကဘယ်တော့ကောင်းတာ။ဘုရားလောင်းမြေလို့ဒီလိုသွားမတွက်ပါနဲ့ဦး။သူတော်ကောင်းဓက်ခံဓက်ခံ။ကောင်းတဲ့ဓက်ခံကကောင်းတဲ့အမှုတွေကိုပြုစေတယ်။ကောင်းတဲ့ဓက္ခံကကောင်းတဲ့အပြောတွေကိုပြောစီတယ်ကောင်းတဲ့ဓက္ခံကကောင်းတဲ့အကျင့်အစီတွေကိုကျင့်ကြည့်စီတယ်ခုံးဆက်ခုံးဆက်နဲ့မျက်လုံးလေးကြောင်းတောင်းတောင်းနဲ့ရုပ်ကလေးထောင်းတောင်းတောင်းနဲ့ခုံးလာခဲ့တဲ့ယုံလေးဤဘုံသားနဲ့ရောက်တော့ညတ်သူခုံဆင်းလိုက်ဤဘုံလေးဟာဤဘုံကြီးကကျင်းနေတာသူချာမိခဲ့ကြည့်တယ်လို့ကျသွားရင်ပြက်ပြီးတော့အသက်ထွက်ပြီးတော့အသက်သေးပြီးတော့ယုံနာမိခင်ကြီးသာဖြစ်သွားမှာအဲ့ဒါပြောဆိုခုံချလိုက်မိဘုံလေးလည်းကြသွားရောမိဘုံကြီးကငြိမ်ပြီးတော့အေးမြသွားတယ်အေးမြသွားတယ်သူတို့ကောင်းသက်ခံတဲ့အဲ့ဒီကြီးကြီးလေးတော်ကငြင်းနေရတာလည်းအေးသွားတယ်အဲ့ဒီပုံသာဆိုတာကလည်းသကြားမြင့်ကအယောင်ဆောင်ပြီးတော့ပါရမီပြည့်မပြည့်ဖြည့်မဖြည့်သမ်းတာပါပဲအိုးယုံသေးသေးလေးဘဝမှာလည်းပဲပါရမီဖြည့်ဖို့တတ္တဝါတွေအတွက်ကဲဖို့ဆိုတဲ့စိတ်ဓာတ်တွေရှိတယ်နော်ဘောက်ကြီးမျိုးကိုကောင်းတာဘောက်ကြီးမျိုးကိုကောင်းတာအဲလိုအသားတွေအကုန်အသားတွေကိုလေစွန့်လူစွန့်လူပြီးတော့အသက်နဲ့အသားတွေကိုစွန့်လူခဲ့တဲ့ဘဝပေါင်းကတဘဝလားမကပါဘူးဘယ်တော့တော့စွန့်လူခဲ့တာလဲဆိုတော့အဲ့လိုစွန့်လူခဲ့တဲ့ယုံဘဝကအသားကြီးရှင်ဘဝကအသားကြီးနွားဘဝကအသားကြီးရေခွေးဘဝကအသားကြီးအဲ့လိုအသားတွေစွန့်လူစွန့်လူစွန့်လူခဲ့တဲ့အသားတွေကိုသဘုံပုံထိုင်းရင်လေဟောဒီရေကြီးဒုက္ခမှပြေးပါသေးတယ်အဲ့တော့ဒီဘဝပေါင်းများစွာပါရမီဖြည့်ခဲ့တာဘု து အတွေ့ဥစဉ်တို့အတွေ့ဘု து အတွေ့နဲ့ယောဂီတို့အတွေ့ဘု து အတွေ့နဲ့လူနတ်ပြည်မှာတတ္တဝါတွေအတွေ့ဘလောက်ကြည့်ရဖို့ကောင်းလိုက်ဘလောက်ကြည့်ရဖို့ကောင်းလိုက်အနာမြေတုသွေးစုပင်လေအထုကတော့အသားမသားခြင်းမဖြစ်လက်မောင်းသွေးဖောက်ပြီးတာလက်ကြောင်းသွေးဖောက်ပြီးတာအသားလူခြင်းနဲ့အသားလူတာနဲ့အသွေးလူခြင်းအသွေးလူတာပါပဲဘလောက်ကြည့်ရဖို့ကောင်းတာလဲအဲ့ဒါလို့လူခဲ့တဲ့အသွေးတူလူခဲ့တဲ့အသွေးတူနဲ့မဟာသမုဒ္ဒရာမြင့်မဟာသမုဒ္ဒရာကြီးထဲမှာရှိတဲ့ရေတူးနဲ့တဘောကရောက်လိုက်အသွေးတွေထုတ်လူလိုက်တဘောကရောက်လိုက်အသွေးတွေထုတ်လူလိုက်လူလိုက်တဲ့သွေးတွေနဲ့မဟာသမုဒ္ဒရာထဲမှာရှိတဲ့ရေနဲ့ဘယ်သူကများတယ်လဲလို့ချင့်ချင်ချိန်ကြည့်ပါဘုရားရှင်ကိုယ်တော်ကကြည့်အလောင်းတော်ဖြစ်တဲ့ဘဝတိုင်းဘဝတိုင်းဘဝတိုင်းမှာဘုရားတို့အတွက်ယောဂီတို့အတွက်တရားနာနေတဲ့ပုဂ္ဂိုလ်တို့အတွက်လူနတ်ဓမ္မတတ္တဝါတွေအတွက်ဖြည့်ခဲ့တဲ့ပါရမီဖြည့်စင်ကစွန့်လူခဲ့တဲ့တွေးတာအဲ့ဒီသမုဒ္ဒရာကြီးထက်များပါသေးတယ်။ဘလောက်တောင်အမျက်နာခံခဲ့ရလဲကြည့်ကြည့်နော်။ဘလောက်တောင်မိမိတို့အတွက်လေစေတနာတွေထားတယ်လေမေတ္တာတွေထားတယ်လေကရုဏာတွေထားတယ်လေအာယုံပြုကြည့်ပေါ့။အဲ့လိုလားမဖြည့်ခဲ့ဘူးဆိုရင်အဲ့လိုလားပါရမီတွေကိုမကျိုးစားခဲ့ဘူးဆိုရင်ဘုရားမဖြစ်ရင်မိမိတို့တွေလည်းဒီလိုတရားမျိုးတွေနိုင်ရမှာလည်းမဟုတ်ဘူးအထုရမှာလည်းမဟုတ်ဘူးတိမှာလည်းမဟုတ်တော့ဘူးကောင်းမှန်းနဲ့တိမှာမဟုတ်တော့ပါဆိုးမှန်းနဲ့တိမှာမဟုတ်တော့ပါကုသိုလ်ကိုကုသိုလ်ရဲ့လို့အကုသိုလ်ကိုအကုသိုလ်ရဲ့လို့ခွဲခြားပြီးတော့မှာမဟုတ်ပါဘူး
လောက်ကြည့်ကြည့်တာအသားမြေတုသွေးစုပင်လေရေပြင်းပြေနဲ့မိုးကြဲမျက်လုံးပမာရှုံးအောင်ဦးဇင်းတော်အခါကာလကလာပြီနေကဆုံလာပြီနေကြတော့လည်းမော့ကြည့်ကြည့်ကြည့်သမ်းပါဒါမှမဟုတ်ရင်တော့ဇောင်းမုန်းလာပြီနေကြတော့လည်းမော့ကြည့်ကြည့်ကြည့်သမ်းပါကောင်းကင်ဒီကြီးမှာမိုးတိမ်နေကင်းစင်မိုးတိမ်လိုက်နေကင်းစင်လာပြီဝန်ကြီးကလည်းထိနေသားအဲ့ဒီတားကြီးဝန်ကြီးကထင်းထင်းသားသလိုဘေးမှလည်းကျေတာယာမျက်ခတ်တွေကလည်းပဲပြုတ်ပြုတ်ပြက်ပြက်ရိုးရိုးလက်လက်နေလေ။အိုးဖြက်ပြက်ဖြက်ပြက်နေတစ်လုံးကနှစ်လုံးကသုံးလုံးကမကတော့ဘူးအများကြီးပဲ။ဒီပြုတ်လို့မရအောင်လို့များပါလေ။ကျေဒီတာယာဒီမျက်ခတ်တွေက။ဘုရားတော်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အကြောင်းတော်ဖြစ်ကလေးရဘဝတိုင်းဘဝတိုင်းမှာမျက်လုံးလူချင်းမှလည်းထုတ်ပူသမ်းပါဆို။ဘုရားအင်းသီလနာသုံးတာပြတ်ထမ်းပြီးတော့သရတရားထက်ထက်နဲ့ပညာဉာဏ်နဲ့ထုံ့ထူခဲ့တဲ့ဘဝပေါင်းထုံ့ထူခဲ့တဲ့မျက်လုံးတဘဝမှာမျက်လုံးနှလုံးနဲ့ရတဲ့အခါအဲ့ဒီထုံ့ထူခဲ့တဲ့တဘဝမှာမျက်လုံးနှလုံးတဘဝမှာမျက်လုံးနှလုံးပါရမီဖြည့်ခဲ့ခြင်းကထုံ့ထူခဲ့တဲ့မျက်လုံးတွေကိုရေတွက်ကြည့်ရင်မိုးကြဲမျက်လုံးပမာရှုံးအောင်မိုးပေါင်းငယ်မှာရှိတဲ့ကြယ်ဒီတာယာဒီနက်ခတ်ဒီအကြီးအကျယ်ကမှနည်းပါသေးတယ်ထုံ့ထူခဲ့တဲ့မျက်လုံးအကြီးအကျယ်ကြီးကဒီမတွက်နိုင်အောင်များပြားလာပါလေ။ဉာဏ်လုံးတွေထုတ်ထူတယ်ဆိုကြတဲ့ဘုကသာမန်ပုဂ္ဂိုလ်မဟုတ်တော့ဘူး။သာမန်သိကြမဟုတ်တော့ဘူး။ဘု து အတွက်ထုတ်ထူတာလေ။ဒီတော့တော့ဒုက္ခဆင်းရဲခံပြီးတော့အဲဉာဏ်လုံးတစ်လောက်တန်ဖိုးကြည့်လာဒီတစ်လောက်ဉာဏ်လို့ပဲရှိတာဒီထုတ်ထူခဲ့တာ။ဘု து အတွက်လေ။တတ္တဝါတွေကိုကယ်ခြင်းလို့။ယောဂီတို့ကိုကယ်ခြင်းလို့။ယောဂီတို့တရားအထုတ်သိခြင်းလို့။တရားနာသိခြင်းလို့။ဥစဉ်တို့ကိုကယ်ခြင်းလို့။ဥစဉ်တို့ကိုတရားအထုတ်သိခြင်းလို့။တရားနာသိခြင်းလို့။ရရှိကုတော်မြတ်ကြီးမျက်လုံးတွေအလောင်းတော်ဘဝကထုတ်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 လှူခဲ့တာစလုံးနဲ့လားနှလုံးနဲ့လား35လုံးလားတရားလားတစ်ထောင်လားတစ်တောင်းလားအိုးမကဘူးမကဘူးဒီအတွက်လို့အောင်မရအောင်များလာအောင်ပဲအဲ့ဒါပါရမီတွေဖြည့်ခဲ့တယ်ဘလို့ကြည်ညိုဖို့ကောင်းနိုင်တယ်အမေကလည်းကို့ဘုံမှာကျေးဇူးကြည်ပါနဲ့အဖေကလည်းကို့ဘုံမှာကျေးဇူးကြည်ပါနဲ့မိဘတွေကိုလည်းကြည်ညိုပါတယ်အားကိုးပါတယ်ကိုးကွယ်ပါတယ်ပြီးကိုးပါတယ်ပုံအောင်ပါတယ်လက်လျောင်းပါတယ်ဒါပေမဲ့လို့တည်တည်ချာကြည့်တော့မိဘတွေကတဘဝအတွက်မိမိတို့ကိုကျေးဇူးကြည်တာတဘဝပဲမိမိကိုစောင့်ရှောက်ခဲ့တာတဘဝပဲမိမိတို့ကိုမေတ္တာကရုဏာစေတနာတွေထားခဲ့တာမိဘနဲ့သားသမီးကွဲသွားတာနဲ့တကြိမ်နဲ့သူတဘဝကိုတဘဝဖြစ်သွားတဲ့တကြိမ်နဲ့သူ့အလုပ်သူ့လုပ်ကြတယ်မိဘကျေးဇူးနဲ့ဘုရားကျေးဇူးချိန်တယ်နောင်ခါနောင်ကာလမှာဒီလိုတရားတွေနားကြလို့ဒီလိုတရားတွေအားထုတ်ကြလို့ဒီလိုတရားတွေကြိုးစားပြီးတော့ရှုခွင့်အားထုတ်ကြမယ်အားထုတ်ကြပါစေတော့တရားတွေနားကြပါစေတော့တရားတွေဟောကြပါစေတော့လို့အဲ့ဒီလိုအတိတရားတွေဖြစ်လာအောင်ဟိုးလုံးခဲ့တဲ့ဒီအပင်ချင်းနဲ့ကဘာသတိန်းတဲ့ကူကအလောင်းတော်ကဖြည့်ပေးခဲ့တာပါရမီဆန်းရတာတာနဲ့ပါရမီဖြည့်ခဲ့ရတာလားဆင်းရလိုက်တာပြန်မလိုက်တာခက်ခဲလိုက်တာသင်ရဲ့ပြန်မှခက်ခဲပြီမဲ့လို့မမှုပါအာယုံကဘုသူပြုတတဝါတွေကိုပြုအာယုံကဘုသူပြုဝိသေလို့ကိုပြုအာယုံကဘုသူပြုယောဂီတို့ကိုပြုနေတာဘာလို့သိခြင်းလို့လဲတရားအထုတ်သိခြင်းလို့တရားနာသိခြင်းလို့အလောင်းတော်ဘဝကနေပြီးတော့ဘဝတိုင်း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 ဖြည့်ပေးခဲ့တဲ့ပါရမီတွေဘုရားအတွက်ပါရမီဖြည့်တာလားသူ့အတွက်ပါရမီဖြည့်တာလားလို့သိသေးချာချာပြီးတော့ဥစဉ်တို့ယောဂီတို့တရားနာတဲ့ပုဂ္ဂိုလ်တို့အတွက်ဘုရားရှင်ကိုယ်တော်မြတ်ကြီးပါရမီဖြည့်ခဲ့တာဘလောက်ကြည်ညိုဖို့ကောင်းလဲဘလောက်ကြည်ညိုဖို့ကောင်းလဲအသားမြေတို့ကိုယ်စုပင်လေရည်ပြင်းကျဲနဲ့မိုးကြဲမျက်လုံးပမာချုံအောင်အဆုံးမရှိခဏန်းချိမြတတိရှိရှုဖြည့်တင်တော်မူခဲ့ပြီးကောင်းလိုက်တဲ့တတိကြီးကောင်းလိုက်တဲ့ဝိရိယကြီးကောင်းလိုက်တဲ့သမာဓိကြီးကောင်းလိုက်တဲ့ပညာကြီးဘုသူအတွက်ဒီလောက်တော့ကောင်းလာတာတဲ့သတ္တဝါတွေအတွက်ကောင်းပြီးပြီကိုယ်အတွက်တစ်ခုမှမပါဘူးကိုယ်အတွက်တစ်ခုမှမပါဘူးဘဝပါရမီဖြည့်စင်တာလည်းပဲကုသိုလ်ထွေမျိုးတော်အောင်လို့ညာကြီးလိုက်ပြီးတော့ထွေမျိုးဆက်တယ်မတော်ခြင်းတဲ့လူကသာမတော်ခြင်းတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုရံလှုပ်ပြီးချောင်းရင်ချောင်းသွားမယ်ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့တတ္တဝါလေးအလုံးကိုထွေမျိုးတော်ခြင်းနဲ့ကုသိုလ်ထွေမျိုးတော်ခြင်းတော့လေမတော်တော်အောင်ဟောတယ်ပြောတယ်ဆုံးပါတယ်ပါရမီဖြည့်ပြီးတယ်နောင်ဘဝနောင်ကာလမှာဘုရားအဖြစ်ကိုရောက်လို့ရှိရင်လူအဖြစ်နဲ့လည်းဇံဝင်စေခြင်းနဲ့ဓာတ်အဖြစ်နဲ့လည်းဇံဝင်စေခြင်းနဲ့ဓမ္မအဖြစ်နဲ့လည်းနိဗ္ဗာန်ကိုဇံဝင်စေခြင်းနဲ့အဲ့ဒီအတွက်မိမိတို့ကိုကိုယ်ညီဆောင်ချောင်းပြီးတော့ဉာဏ်လုံးနဲ့လူခဲ့ရအသားတွေလူခဲ့ရအသွေးတွေလူခဲ့ရ
오, 아, 너는 초기로, 손 제거해. 나, 나나 바람이 듣고 내고, 병원이라. 나나 바람이 듣고 내고, 왜 꼬르르 피비게야라. 빌라 바람이로, 내가마 바람이로, 베냐 바람이로, 우리야 바람이로, 칸이 바람이, 뜻나 바람이, 레이탄 바람이, 메다 바람이, 우베카 바람이, 그래. 바람이 세바, 꼬바고, 하나, 하, 오. 나나 바람이 듣고 피게라고, 왜 아인 주지, 블랑 지미고, 가만히 그래. 애들로 공리고 아용 뷰비로 보단들어는 괴사미로 대학생 고람야지고 미니의 고구에 아타 미구 봉앙 내대양야 앞에는 시가야미 어디에만 비와미 애라마 들어나고 비바니 대학생 고람야지의 공로리 부도 비오도 괴송나이마네 애원 아세니야 보다 보다 구나 아세니야 야신 고라자지, 예, 공로 지수도 니가 이전으로 미안, 야비합니다. 그 후진 별로가로 백공나이마. 공로 부마 아니네, 별로레베마 공나이무, 공로가 어떠니야, 공내레베마 공나이무. 야신 고라자지, 뜻투에, 이마에 공로리고, 야신 고라자지, 뜻투, 꾸엔라도. 아디야마, 허베네, 뜻더신샤, 시드냐, 공로리고, 팀원문제로. 야신 고라자지, 뜻투가 꾸엔라데레고. ပါတရားမှာပေါ်ပဲဘုရားကုံတော်တွေကိုပဲပေါ်သွားပြိဋိဌာန်သာစံသွားတဲ့ကုံတော်တွေကတော့မကုံနိုင်အောင်ဖြစ်များပြပါတယ်ကျေးဇူးတွေကြီးလာပါတယ်ကုံတော်တွေများပြားလာပါတယ်အဲ့ဒါလိုမျိုးကုံတော်တွေကိုဘုံတော်အတွင်းသွင်းပြီးတော့ရိုးရိုးသေးသေးစိတ်ကခါးသာကြည့်ခြင်းနဲ့တကယ်ရတနာအစ်ကိုမိကူအားထားခြင်းနဲ့ဘုရားကိုယ်တော်တကယ်အားကိုဘုရားရတနာကိုယ်တော်မိမိတို့ကမိကူအားထားနေချွေးအပေမကြမျက်ပုံများတယ်မှာပါပါတ
ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကိုးကွယ်တယ်ဆိုရင်လည်းပဲယတနာမိမိတို့ယူသုံးတယ်လို့လည်းခေါ်တယ်သရဏဂုံ၆တည်တယ်လို့လည်းခေါ်ပါတယ်ဘုရားယတနာတရားယတနာသံဃာယတနာလို့သုံးမျိုးရှိတော့တရားယတနာလည်းရှိပါသေးတယ်ဘုရားဝတ္တရှိဘုံတော်တခင်ရှင်တော်မြတ်ဘုရားသည်ဓမ္မောမဖို့နိဗ္ဗာန်သမခံဟုခြေတံရှင်မောတရားတော်မြတ်ကိုသက္ကာတော်ကျမ်းသာယုံပြီးအပူစင်၍ပြင့်လျင်ချမ်းသာခြင်းပြီးခါလေလောကငြိမ်းချမ်းနိဗ္ဗာန်တည်းနှင့်သက္ကံသိမ့်အောင်မှန်းလေးရည်ရောကောင်းစွာဟောတော်မူတတ်ပါပြီ။မဘုရားနိဗ္ဗာန်ဆေတံသောတရားတော်များ။မေညာယောပူညာယောမေလေးပါပူလေးပါဖြစ်ပါ။နိဗ္ဗာန်နဲ့ကိုးပါ။သောတပတိမေဘုသက္ကတာဂမိမေနာဂမိမေဘုအရဟတမေဘုလို့မဘုက၄စုံရှိတော့ဖြစ်ပါ။နိဗ္ဗာန်ဆိုတဲ့တရားနဲ့ကကိုးပါ။မိမိတို့နာကျနေရတဲ့တရားဓမ္မတွေသင်ကြနေရတဲ့တရားဓမ္မတွေပရိယတ်တိဓမ္မနဲ့ဆိုတော့ဆယ်ပါအဲ့ဒီတရားတော်ဆယ်ပါကိုဘုရားရှင်ကိုယ်တော်မြတ်ကြီးကကြားနာယုံပြီးအပူချိန်၍ကြင်လျင်ချမ်းသာကြင်ပြီးကလည်းလွန်စွာငြိမ်းချမ်းဟောကြားခဲ့တာကကြားနာယုံပြီးအပူချိန်နေတယ်ဒီသမောင်အေးအေးဆေးဆေးတရားဓမ္မလေးတွေကိုနာကျနေရတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ပုံတော်ကိုမြင်ပြီးတော့ဂုဏ်တော်လေးနဲ့အာယုံပြုပြီးတော့ကြည်ညိုလာတယ်။အော်သူအတွက်တလောက်တောင်ပဲဒုက္ခသိရာလေးဖြစ်နေပါလား။သူအတွက်ကိုဒီလိုဆောင်ရွက်ပေးခဲ့ပါလားလို့ဆိုတော့ဂုဏ်တော်လေးကိုအာယုံပြုပြီးတော့ကြည်ညိုလာ။စိတ်ကကြည်လင်းလာရင်သရံတရားတွေကထက်လာတယ်စိတ်ကချမ်းသာလာတယ်။ကြာနာယုံနဲ့အပူကဆင်းတယ်။ကြာနာယုံနဲ့အပူဆင်း၍ကြည်လျင်ချမ်းသာတကယ်မိမိတို့ကြိုးစားအားထုတ်လိုက်တော့အယူခံနဲ့အကျဉ်းချနဲ့တည့်နေတဲ့ချမ်းသာဝိပဿနာချမ်းသာကိုခဏထားပါဦးမိမိတို့သီလနာသုံးနံပြဌာန်းပြီးတော့သဒ္ဒတရားလက်လက်နဲ့ပညာတဲ့ရှင်ပြီးတော့ဒါနပြုကြည့်ဒါနပြုနေတဲ့အချိန်မှာအကုသိုလ်ကိလေသာတွေဝေးနေတယ်ပြောနေတယ်ဘလို့သိချမ်းသာလိုက်တဲ့ကိုလူချင်းသာလူတိုင်းရတယ်စိတ်ကိုချမ်းသာအဲ့ဒါဒါနကျင့်နေတယ်လို့ခေါ်တယ်ကျင့်ရင်ချမ်းသာတယ်အာသီလာတွေစောင့်ကြည့်လို့သူများအတ္တမတတ်ဘူးသူများအဥ္ဇာမခုဘူးသူများအင်ညာမလွန်ကျူးဘူးလိန်ညာပြီးတော့မပြောဘူးကုသိုလ်ပညာဥ္ဇာတွေကိုမေ့လျော့ချောင်းဖြစ်တဲ့အရက်သေးသားတွေကိုမတောက်ဘူးစသည်အားဖြင့်အဲ့ဒီသီလာတွေလုံခြုံနေသေးပဲဦးစိတ်ကလေးကိုချမ်းသာချမ်းသာလို့အဲ့ဒါကျင့်နေလို့ချမ်းသာတာပေါ့ဘေးရန်ခတ်တဲ့ငြိမ်းတော်မူသောမြတ်စွာဘုရားတတဝါအားလုံးတို့ဘေးရန်ခတ်တဲ့ငြိမ်းကြပါစေ
ဘေးအခတ်တိုင်းငြိမ်းတော်မူသောမြတ်စွာဘုရားတတ္တဝါအလုံးတို့ဘေးအခတ်တိုင်းငြိမ်းကြပါစေလို့ဘုရားတို့တတိယပွားလို့ယေတကမ္မထံနေစီးပြန်လို့သမထအလုပ်တွေကျူးစားအထုတ်ကြည့်နေရင်လည်းပဲအဲ့ဒီအချိန်မှာစိတ်ကလေးကိုချမ်းသာချမ်းသာလို့ဒါနကိုလူကြည့်နေရင်လည်းချမ်းသာပါတယ်သီလကိုစောင့်ကြည့်နေရင်လည်းချမ်းသာပါတယ်သမထကိုပွားကြည့်နေရင်လည်းချမ်းသာပါတယ်ဝိပဿနာလို့ခေါ်တဲ့ယုံ nant ခန္ဓာကိုညာနဲ့ယုံ nant ရဲ့သဘောသဘာဝတွေကိုအမှန်အမှန်တိုင်းမြင်အောင်ရှုကြည့်နေရင်လည်းပဲအရှုကံနဲ့အရှုညာတည်နေရင်လည်းပဲတကယ်ချမ်းသာပါဓမ္မမဂ္ဂနိဗ္ဗာန်ဓမ္မခံဟုထေရန်ထင်ပေါ်တရားတော်မြတ်ကိုသွက်ခါတော်ကြားနာယုံပင်အခုစင်၍ကြင့်လျင်ချမ်းသာကြင့်ပြီးခါလေတကယ်တရားဓမ္မတွေကြိုးစားအားထုတ်လို့ဒါနကုသိုလ်တွေကျင့်လို့သီလကုသိုလ်တွေကျင့်လို့သမထကုသိုလ်တွေကျင့်လို့ဝိပဿနာကုသိုလ်တွေကျင့်လို့ကြင့်ပြီးပြီဆိုရင်စိတ်ကလေးကိုငြိမ်းချမ်းအေးမြလို့ခုပဲစိတ်ကူးနဲ့ကြည့်ကြည့်ပေါ့အခုမိမိတို့နေနေရတာဒီချင်ဘာအပူဘာပင်မှမရှိဘူးဘာမှကြောင်းကြစရာတောက်တာစရာမရှိဘူးတကယ်လို့သာဒီအချိန်မှာမိမိတို့ဟူမှာအိမ်မှာရက်မှာရွာမှာကြောင်းမှာကမ်းမှာအဲ့ဒါလိုများရှိနေရင်ဟာဟိုအလုတ်ကလည်းငါအလုတ်ဟိုအလုတ်ကလည်းငါမပြီးပါရင်မပြီးဘူးဟိုအလုတ်ကလည်းငါလုံးမှအချင်းပြေးမယ်အိုးအဲ့ဒါကထိုင်နေရင်တောင်ပူပင်းနေရတဲ့အခုအပင်လေးဒီလိုအေးအေးဆေးဆေးမထိုင်နိုင်ပါဘူးဒီလိုအေးအေးဆေးဆေးမနေနိုင်ပါဘူးအခုတရားဓမ္မတွေကိုမိမိတို့ကတကယ်တမ်းသဒ္ဒဝရိယသတိသမာဓိပညာတွေနဲ့ကျူးကျူးစားစားအားထုတ်ကျင့်ကြံယူကုတ်ထားတဲ့အတွက်ကြောင့်ကျင့်ပြီးတော့လေဒီငြိမ်းချမ်းငြိမ်းချမ်းလို့အပူတွေကင်းပြီးအေးမြလို့ဘလို့တရားတော်ရဲ့ဂုဏ်တော်ကကျေးဇူးကြီးတယ်တခြားဂုဏ်တော်တွေတခြားဂုဏ်တော်တွေခဏထားပါအပင်မကြအောင်ဆောင်ပေးတယ်အပင်မကြအောင်စောင့်ကြောက်တယ်ဂုဏ်တွေခဏထားနိုင်အောင်နိဗ္ဗာန်ရောက်အောင်ပို့ဆောင်တဲ့ဂုဏ်လေးခဏထားနိုင်အောင်တရားတော်ကမိမိတို့တရားနာယုံနဲ့ကြားနာယုံနဲ့အပူစင်၍ကြင့်ရင်ချမ်းသာကြင့်ပြီးခါလေလွန်စွာငြိမ်းချမ်းတရားတော်ရဲ့ဂုဏ်တော်တရားတော်ရဲ့ဂုဏ်တော်မိမိတို့ကအဲ့ဒီအကြောင်းလေးကိုမသိခဲ့လို့နားမလဲခဲ့လို့သဘောမပေါက်ခဲ့လို့ဒီလိုဒီလိုနဲ့ဘုရားသရဏံကထာသမန္တရဏံကိသာမိသံဃာတရဏံကိသာမိဒီလိုပဲအမြတ်တရဏံကိသာမိလို့သရဏံကိသာမိတာပဲရှိတယ်။ဂုံတော်တွေကိုအာယုံမပြုတ်မိဘူးဆိုရင်အကျိုးမကြည့်ဘူး။အခုကြည့်မယ်။တရားတော်ကမိမိတို့ကိုကြင့်နေစင်းပါပဲ။ကြားနာယုံပါလည်းပဲအပူစင်သေးတယ်။အပူခတ်တဲ့ကင်းငြိမ်သေးတယ်။ကိလေသာခတ်တဲ့ကင်းငြိမ်သေးတယ်။လူမှုဒုက္ခခတ်တဲ့ကင်းငြိမ်သေးတယ်။တရားနာနေတဲ့အချိန်ကျင့်နေတဲ့အချိန်မှာလည်းပဲကိုချမ်းသာမှုဖြစ်သေးတယ်စိတ်ချမ်းသာမှုဖြစ်သေးတယ်အဲ့ဒါတရားရဲ့ကိုကျင့်ကြည့်ကြတဲ့လွန်စွာငြိမ်းချမ်းကျင့်ကြည့်ပြန်တော့လည်းပဲအေးအေးဆေးဆေးငြိမ်းငြိမ်းချမ်းချမ်းနဲ့နေနိုင်တယ်အဲ့ဒါလိုမျိုးတရားယရနာရဲ့ကိုတော့တခြားသီးသိဥစ္စာယရနာတွေကအဲ့ဒါလိုမျိုးကြီးကြီးလို့ကိုချမ်းသာစေနိုင်လို့လားသူပါတို့ရွှေရင်ငွေတွေဥက္ကာတွေစိုက်ကြီးတာတွေမူရင်းကြီးတွေလေရင်းညာတွေရှိတယ်ဆိုရင်အဲ့ဒီလေယာမိုးမြေသိမ်ရွှေငွေဆိုတဲ့ယတနာတွေကမိမိကိုအဲ့ဒါလိုချမ်းသာစေသလားအဲ့ဒါလိုအပူကင်းစေသလားအဲ့ဒါလိုစိတ်ကိုငြိမ်းချမ်းစေသလားမဖြစ်နိုင်ပါဘူးမရနိုင်ပါဘူးတမဲ့ဥက္ကာယတနာတွေကဒီလိုမဖြစ်နိုင်ပါဘူးဒီလိုချမ်းသာမျိုးကိုမပေးနိုင်ပါဘူးတကယ်ပေးနိုင်တာကတရားယတနာကမှပေးနိုင်တာဒါဖြင့်ပြန်စဉ်းစားကြည့်တော့နွားဆိုတဲ့သက်ရှိယတနာတွေမြင်းဆိုတဲ့သက်ရှိယတနာတွေဆင်းဆိုတဲ့သက်ရှိယတနာတွေကိုအားကိုအားထားပါလေဆိုတဲ့သာယတနာတွေတမိယတနာတွေကရောကိုယ့်ကိုအမြဲတမ်းသိချမ်းသာကူချမ်းသာပေးနိုင်သလားအပူတွေကင်းအောင်သူတို့လုပ်ပေးနိုင်သလားငြိမ်းချမ်းအောင်သူတို့လုပ်ပေးနိုင်သလားမလုပ်ပေးနိုင်ပါဘူးတကယ်တမ်းလုပ်ပေးနိုင်တာကတရားယတနာတရားယရနာတရားယရနာသံဃာယရနာဒီယရနာမြတ်သုံးပါးကသာပင်ဒီတရားယရနာကသာလေမိမိတို့ကိုအပုခတ်တဲ့ချုပ်ရင်းနေနိုင်တယ်မိမိတို့ကိုသိချမ်းသာကူချမ်းသာဖြစ်စေနိုင်တယ်မိမိတို့ကိုငြိမ်းချမ်းမှုပေးနိုင်တယ်ကြွားပါတယ်နော်ယရနာချင်းကြွားတယ်
တရားတော်ရဲ့ဂုဏ်တော်ကကြီးမားပါတယ်။တရားဆောင်တဲ့ပုဂ္ဂိုလ်ကိုဒီတရားကပြန်ပြီးတော့ဆောင်လျှောက်ခြင်းဓမ္မဟဝေရတ္တိဓမ္မသာတိဓမ္မဟဝေရတ္တိဓမ္မသာတိဓမ္မတရားတော်မြတ်ကဓမ္မသာတိတရားကျင့်နေတဲ့ပုဂ္ဂိုလ်ကိုရတ္တိဆောင်လျှောက်တယ်ဘလို့ဆောင်လျှောက်တာလဲသင်္ချမ်းသာအောင်ဆောင်လျှောက်တယ်ကုချမ်းသာအောင်ဆောင်လျှောက်တယ်အခုကိအောင်ဆောင်ချောက်တယ်ငြိမ်းချမ်းအောင်ဆောင်ချောက်တယ်အပင်မကြအောင်ဆောင်ချောက်တယ်ဟိုတရားတော်ဆောင်ချောက်ပုံတရားတော်ရဲ့ကျေးဇူးကြီးပုံကတော့ပြောလို့ကုန်နိုင်တော့မှာမဟုတ်တော့ဘူးအဲ့ဒါလိုမျိုးတရားတော်ရဲ့ဂုဏ်တော်တွေကိုမိမိတို့ကသိပြီးတော့မိမိတို့ကဉာဏ်နဲ့မှတကယ်သိပြီးတော့မှဓမ္မံတရဏံသစ္စာမိဓမ္မံတရားတော်မြတ်ကိုတရဏံတရဏံဣတိကိုယ်ွယ်အာထပီကိုပုံရောလဲလျောင်ပုံအောင်ပီကိုရာဟူ၏သစ္စာမိအတိအမှန်နဲ့သိကြပါ၏ကိုယ်ပဲပါ၏လို့အဲ့ဒါဓမ္မံတရဏံသစ္စာမိတရဏဂုံ၆တိရတယ်အဲ့ဒါလို့အတိညာရှိရှိနဲ့သာကိုယ်ပဲသိကြမယ်ဆိုရင်ဘယ်ဘေးကဘယ်အံတွေဒီမကြောက်နိုင်လို့အပေဘေးကလည်းလွတ်တယ်လောကဘေးကလည်းလွတ်တယ်တဏ္ဍာဘေးကလည်းလွတ်တယ်ကိုယ့်ဘုကိုယ်ဆွတ်ပြတဲ့အတ္တနုဘာနာဘေးကလည်းလွတ်တယ်လူများတွေကကိုယ်ကိုလာပြီးတော့အတင်းအဖြစ်ပြောသွဲသွဲတဲ့ပရာနုဘာဒကြီးကနေပြီးလွတ်ကင်းပါလေ။ဒီရအန္တရာယ်တွေခတ်သိမ်းကလည်းလွတ်ငင်းစီနိုင်ပါလေဓမ္မသရဏံကိစ္ဆာမိ။မိမိတို့မှာတရားတော်ဒီဟုသောယရနာကိုလည်းပိုင်ပါလေပိုင်နိုင်ပါလေကျိုးစားပါ။တရားဒီဟုသောယရနာကိုလည်းပဲပိုင်နိုင်ပါလေပိုင်ပါလေကျိုးစားပါ။ဦးဇင်းတို့နားလည်သိချင်တာသဘောပေါက်သိချင်တာကအဲ့ဒီသဘောတွေနားလေသိချင်တာပါသဘောပေါက်သိချင်တာပါမိမိတို့ခြေရဲ့တိုင်းတိုင်းကျူးစားအထုတ်ခဲ့ကြတဲ့တရားကြီးလာကြကြရတဲ့တရားကြီးတတ်တာကြရတဲ့တရားကြီးအဲ့ဒီတရားတွေကိုမိမိတို့ကအမျက်မပြတ်တရားကြမိမိတို့နဲ့မရောရမိမိတို့နဲ့တပ်ပါရပြရမိမိတို့ရဲ့အလိုဆန္ဒနဲ့ကြိုက်ညာဖြစ်တဲ့တရားတော်တွေကိုအများကြီးမမှတ်မိနေပါတခုလောက်မှတ်မိကျေးဇူးကြီးပါလေအဲ့ဒါတရားကိုသိတယ်ခေါ်တာဩနိဗ္ဗာန်တကားကိုပိဋ္ဌာဆိုရင်တော့သူပိဋ္ဌာဖြစ်နေတော့ပါပဲ။ဒါမြင်အမြဲတမ်းသူနိဗ္ဗာန်တကားကိုဖွင့်နေမှာပိဋ္ဌာဘဝကလွတ်မှာပေါ့လား။ဒီလိုသဘောပေါက်ရင်လည်းရတယ်။သူသွားနေရဲ့မနည်းတဲ့သဘောကနိဗ္ဗာန်မသွားပဲနီးနေတာကသုတ်တန်။သူတွေကအချင်းချင်းတိုင်းရှိတိုင်းမရဏစီကိုပေတဲ့စီကိုသုတ်တန်စီကိုတစ်ပြေးပြေးချင်းတွေ့နေပါပေါ့လားလို့သဘောပေါက်ရင်လည်းပဲကျေးဇူးများပါလေ။ဘာကိုပဲဖြစ်ဖြစ်တစ်ခုတစ်ခုသဘောပေါက်ရင်ကျေးဇူးများတယ်။တကယ်တမ်းကျတော့တရားသဘောဆိုတာသဘောတရားပါပဲလားသဘောတရားတိုင်းသဘောတရားတိုင်းဒီတရားသဘောဖြစ်အောင်သူသိရမှာပါလားကြည့်ရမှာပါလားရှုရမှာပါလားအားထုတ်ရမှာပါလားကြိုးစားရမှာပါလားလို့သဘောပေါက်ရင်လည်းပဲကျေးဇူးများပါတယ်ဉာဏ်နဲ့သဘောတရားကြားတာနဲ့သဘောတရားနားနဲ့သဘောတရားစားတာနဲ့သဘောတရားတွေ့ရှိတာနဲ့သဘောတရားကြံစည်တာနဲ့သဘောတရားသဘောတရားတိုင်းသဘောတရားတိုင်းဒီတရားသဘောတွေပါလားကောင်းတာလည်းပဲတရားသဘောမကောင်းတာလည်းပဲတရားသဘောအဲ့လိုသိရင်လည်းပဲကျေးဇူးများပါလေကျေးဇူးများပါတကယ်တမ်းကြတော့သမုဒ္ဒရာတည်းကိုတိုးတဲ့တောင်တွေကသက်ပင်ဝါးပင်တွေဟာဆင်းလုံးတစ်ခုအနေနဲ့သမုဒ္ဒရာရောက်ဖို့ရေချောင်းအင်းအိမ်ကနေပြီးဆင်းတဲ့နေရာမှာမလွယ်ဘူးအန္တရာယ်ရှင်မျိုးတွေတောင်ကြုံရတယ်အဲ့လိုပဲတို့တွေမှာသမ္မာဒိဋ္ဌိဉာဏ်ရှိနေတယ်ဝိပဿနာဉာဏ်ရှိနေတယ်သရုပ်သစ္စာပฏิဝေဒဉာဏ်ဖြစ်ဖို့အတွက်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်အန္တရာယ်ရှိမှကနေပြီးတော့သူလွတ်မှာဖြစ်မှာပါလားအမြဲတမ်းဒီအန္တရာယ်တွေကိုသူရှောင်နေမှသူသတိထားနေမှကြိုးစားနေမှသူဒီလိုဉာဏ်နဲ့တတိနဲ့ဝရိယနဲ့သမာဓိနဲ့သဒ္ဓါနဲ့ကြိုးစားနေမှအန္တရာယ်ရှိမှကလွတ်ပြီးတော့နိဗ္ဗာန်ဒီဟုသောသမုဒ္ဒရာကိုရောက်နိုင်မှာပါလားလို့အဲ့ဒါတော့ကလေးသိရင်လည်းပဲကျေးဇူးများပါတယ်ဘောတန်းစီကိုတန်းကိုထည့်ပြီးတော့စီကျိတ်မှစီထွက်ပါလားသဲတွေကိုထည့်ပြီးတော့ကျိတ်ရင်စီမထွက်ပါလားလို့သဘောပေါက်သလိုကိုရှိရင်ဒါကျင်ကြိုက်ခဲမှုယောဂါဆိုတာရှိတယ်မကုန်းနိုင်ဘူးကိုအောင်လောက်နေရင်လွဲပါပေါ့လားရှိနေရင်ရှိမှန်းသိတယ်မရှိရင်မရှိမှန်းသိတယ်သင်ကြားရင်သင်ကြားမှန်းသိတယ်မသင်ကြားရင်မသင်ကြားမှန်းသိတယ်ကိုရှိရင်လာချင်းကြိုက်ခဲမှုရုပ်လောကရှိတယ်မကုန်နိုင်ဘူးကိုအောင်လုပ်နေရင်လွဲနေပါပေါ့လားလို့နားနေရင်လည်းတရားကကျေးဇူးများပါလေ
ငါတို့လူချင်းပါတယ်ထူပြီးတော့ငါတို့ကိုနှုတ်မှမမြင်ဖြစ်နေကြုံမှသွားကြည့်လို့ငါတို့မထွက်တာကိုအမအမှန်မှန်သိတယ်လို့သိရှိရင်ခံစားမှုဝေဒနာဆိုတာရှိတယ်မကုန်နိုင်ဘူးဝေဒနာဆိုတာကိုအောင်လုပ်လို့မရဘူးဘုရားရှင်ကတော့မျက်ပြီးတော်မှဝေဒနာရှိနေတာပဲဝေဒနာကိုတို့ကိုအောင်လုပ်လို့မရပါလားလို့ဝေဒနာကိုအောင်လုပ်နေတို့လွဲနေမှားနေပါပေါ်တာလို့သဘောပေါက်နေပဲကျေးဇူးများပါတယ်အဲ့ဒါတရားတွေပါပဲ ဦးဇင်းတို့ဆေးရဲ့တိုင်တိုင်းဒီမအားညမအားတွတ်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 ပြောခဲ့တာတွေဟာဘုရားရှင်ကိုတော့မြတ်ကြီးရဲ့အလိုတော်ကြတရားတွေပါအဲ့ဒီတရားတွေကတပုတ်တစ်ခါသာတစ်ခုကလေးပဲနီးနီးတို့နီးနီးတို့သိတဲ့ဟာလေးနီးနီးတို့နှလုံးသွင်းတဲ့ဟာလေးမိမိတို့နဲ့လျော်ညီတဲ့ဟာလေးကိုနှလုံးသွင်းကြိုက်ရင်ကျေးဇူးများပါတယ်နောက်ဆုံးဂုံဂုံပြောလိုက်အောင်မယ်ကုသိုလ်ရွယ်ပြီးတော့ကုသိုလ်ရွယ်ချက
ဒီယုတ်ဒီနဲ့ဒီခန္ဓာလေးကဘယ်ယုတ်ကမြင်တာလဲမြင်နံကမြင်တာလဲဘယ်ယုတ်ပဲနဲ့ဘယ်ခန္ဓာကိုပဲကြည့်ကြည့်ပြူးပြူးပြက်ပြက်ဖြူးဖြူးဖြက်ဖြက်နဲ့ပေါ်ပြီးပြောက်သွားလိုက်ထင်ရှားပြီးချုပ်သွားလိုက်ဖြစ်ပြီးပြက်နေပါလားလို့ဒီလိုညံနဲ့မြင်ပြီးတော့တော်ပြီးတော့ဒီယုတ်ဒီနဲ့ဒီခန္ဓာကိုတော့လူဘဝနဲ့လည်းမလိုချင်တော့ဘူးနတ်ဘဝနဲ့လည်းမလိုချင်တော့ဘူးပြမဘဝနဲ့လည်းမလိုချင်တော့ဘူးတန်တရာနှောင်းသွင်းတာတော့သူဘယ်ဘဝမှမရောက်ချင်တော့ဘူးလို့အဲ့ဒီယုတ်နဲ့ခန္ဓာကိုတော်ပြီးတန်ပြီးလို့စိတ်ကလေးဖြစ်လာရင်နိဗ္ဗာန်ကိုအာရုံပြုနိုင်တယ်ဆိုတဲ့တရားလေးကိုပဲမှတ်မိမှတ်မိတကယ်တမ်းကျတော့မိမိတို့နေနေရတာကကွယ်ပြိတိတာတွေနဲ့အမြဲဆက်တိုက်နေရတာပါလားသူနိုင်ကိုနိုင်အမြဲအပြိုင်တိုက်နေရတာပါလားအပြင်းညာသူကအရေးမကြီးဘူးအတွင်းညာသူပြိတိတာတွေကမိမိတို့မှာဝိုင်းပြီးတော့တစ်မျိုးမဟုတ်တစ်မျိုးဒုက္ခပြီးနေပါလားလို့အဲ့ဒါလိုမျိုးဖြစ်တိုက်နေရတာကိုအာရုံပြုသိရင်လည်းပဲကျေနပ်ရပါတယ်ဒီတရားကိုပဲသိပြီးတစ်ခုနောက်ကလေးသိရင်မိမိအတွက်တရားကကျေးဇူးများတယ်အဲ့ဒါလိုမျိုးသိနေရင်လည်းဓမ္မံတရဏံကိစ္စာမျိုးဖြစ်ပါတယ်ဘုရားတရဏံကိစ္စာမျိုးဘုရားရှင်ကိုယ်တော်မြတ်ကြီးကိုကိုယ်ခွဲစီကပ်ပါ၏ဓမ္မံတရဏံကိစ္စာမျိုးတရားတော်မြတ်ကိုကိုယ်ခွဲစီကပ်ပါ၏သံဃာတရဏံကိစ္စာမျိုးသံဃာတော်မြတ်ကိုကိုယ်ခွဲစီကပ်ပါ၏သံဃာတော်နဲ့ပတ်သက်ပြီးတော့မိမိတို့တည်းမြင်နေကြတာကယဟန်တော်တွေကကိုရင်တွေကဘုန်းကြီးတွေကဘလို့နေတယ်ဘလို့ထိုင်တယ်ဘလို့သွားတယ်အဲ့ဒါလိုပဲမြင်နေကြတယ်ဒါကြောင့်မို့ဒီဟန်နဲ့ပတ်သက်ပြီးတော့ဦးသိန်းတို့ကသေဒီသာသာဆုံးမပါတယ်ယဟန်သံဃာတွေနဲ့ရှင်သာမဏေတွေနဲ့သံဃာတော်အရှင်မြတ်တွေကကြည်ညိုပါမငြင်းမိပါနဲ့လို့ဆုံးမခဲ့ပါတယ်ကြည်ညိုသမျှဒီကြည်ညိုသမျှဒီကုသိုလ်တရားတိုးပါပါတယ်ရင်နေပြီးတော့ဘုန်းကြီးကလည်းဦးသိန်းကလည်းကိုရင်ကလည်းဆိုရင်အကုသိုလ်တွေတိုးပါပါတယ်လို့ဆုံးမဖြစ်ပါဘူးတကယ်တမ်းကြတော့လေသံဃာတော်အရှင်မြတ်ကြီးဟာကြီးညိုစရာတကယ်ကောင်းပါတယ်ကြီးညိုစရာတကယ်ကောင်းပါတယ်ဘဂဝတရှင်ဘုန်းတော်သခင်ရှင်တော်မြတ်ဗျာကြီးတာဝကတန်တော်ဆုံးမထားဟန်တရားမှန်ဘူးဒါကလိုက်တာအရိယဘူးသင်္ချာချစ်ဖို့သံဃာတော်မြတ်အပေါင်းရှင်ကောင်းသည်သောပတိပံတော်တရားသဖြင့်ဆုံးမသင်ရာသာသနာဝင်လျောစွာထုံးကြဆုံးမမူလုံးဝလိုက်လာကောင်းမွန်စွာလည်းပြည့်တော်မူတတ်ပါ၏။သံဃာတော်အရှင်မြတ်တွေကဘုရားရှင်ကိုရောမြတ်ကြီးဆုံးမတဲ့အတိုင်းရှင်အဒီသင်္ဏဝတ်သူဝတ်တာဒီလိုနေသူနေတာဒီလိုစားသူစားတာဘုရားရှင်ကိုရောမြတ်ကြီးခိုင်းခဲ့တဲ့ဟာတွေကြီးခိုင်းခဲ့တာတွေကအများကြီးအများကြီးတဲ့မှာလေတစ်ခုကလေးလုံရင်ကိုပဲခိုင်းသောပတိပံတော်ကိုချိန်နေတဲ့ရှင်ကုရမြတ်ကြီးခိုင်းတဲ့အတိုင်းလုပ်တာပေါ့။ဦးဇင်းတို့လေဟောဒီတန်ခါတော်အရှင်မြတ်ကြီးရဲ့ဂုံမူပြောတိုင်းပြောတိုင်းဘာကိုသွားအာရုံပြုမိလဲ။ဘာကိုသွားပြီးတော့ကြည်ညိုမိတယ်လဲ။ဘယ်ကုန်နေမိမိတို့တန်တမှာပေါ်လာတယ်လဲဆိုတော့ဟိုဒီဟိုခေတ်ကတန်ခါတော်အရှင်မြတ်ကြီးကိုအာရုံထဲမှာပေါ်ပေါ်လာတယ်။ဦးဇင်းတို့အခုသီလီလင်ကနိုင်ငံလို့ခေါ်တယ်။ဒီဟိုနိုင်ငံလို့လည်းခေါ်ပါတယ်။တဲ့ရှင်ကုရမြတ်ကြီးမြစ်ဒီမဒေသအိန္ဒိယတိုင်းနိုင်ငံမှာတရားဓမ္မလေးဟောတဲ့နေ့သုံးနောက်ပြီးဆုံးပြိဋိကံစံပြီးတော့သာသနာ့အဲ့ဒီမေဇိမဒေသအိန္ဒိယကနေဘယ်ကိုရွှေ့သွားတယ်ဆိုတော့ဒီဟုကိုရွှေ့သွားသီရိလင်္ကာနိုင်ငံကိုရွှေ့သွားအဲ့ဒါတို့ရွှေ့သွားပြီးတော့သာသနာအဲ့ဒီဘုရားသာသနာတွေကထုံပြောင်းတောက်ပါဘယ်လောက်ပြညာထုံပြောင်းတောက်ပါတယ်ဆိုတော့ဘုန်းကြီးကပဲပြောခဲ့ပြီးပြီ
စဘာလန်းနဲ့အမျိုးသမီးနေရမလို့ခြင်းလို့စဘာလန်းတာကောင်းတင်ခဏိကဇံပင်အဖေညင်းနဲ့ဇံရင်စီးပြီးကြွသွားတော်မူတဲ့သံသာတို့ဒီများနောအာကြီးတို့ဒီကြောင့်မထိုးဘူးလေစဘာကိုအဲ့တော့ကောင်းတဲ့သီဟုခင်မာလေးသံသာတို့အချင်းမျက်တည်နဲ့ကြီးညိုပေါ်ရည်ဆောင်းပြီးတော့အဲ့ဒီလိုသတင်းသုံးညတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ရှင်မင်းကလည်းဗုဒ္ဓဘာသာဝင်သူတော်စဉ်ဗုဒ္ဓသာသနာကိုကြီးညိုပြီးဖို့အားထားတဲ့ပုဂ္ဂိုလ်ဘုရားတရားသံဃာယန္တမြတ်သုံးပါးကိုတဲ့ယတနာအစီရဲ့လို့ကိုယ်ပဲတဲ့ပုဂ္ဂိုလ်ဆရာတကားတွေလက်တွဲညီညီနဲ့သာသနာပြုနေလိုက်ကြတာကြီးညိုဖို့ကောင်းလိုက်တာအဲ့ဒါလို့အဲ့ဒါလို့ကြီးညိုပြီးတော့အဲ့ဒါလို့တူဆရာတကားတွေလက်တွဲညီနေတဲ့အချိန်မှာသဘုံကြီးကြီးကြုံတာသဘုံထားဗုဒ္ဓဘာသာဗုဒ္ဓသာသနာမဟုတ်တဲ့တခြားပုဂ္ဂိုလ်တွေကသဘုံထားတော့တယ်တိုင်းကြီးကိုတွန်းလှန်သုံးတာအဲ့ဒါတိုက်ကြည့်ကြည့်အဲ့ဒီသဘုံသကမိစ္ဆာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေလက်ထက်ရောက်သွားသံဃာဘက်ကနေပြီးတော့အဲ့ဒါလိုထိနှံစည်းစိမ်တွေဆုံးလို့ပြီးတော့ရှုံကြီးရှုံဆုံးကြီးဆုံးသွားတဲ့ဆိုတော့ဖရာဘက်ကလည်းပဲသာသနာအမည်နဲ့ကအားထုတ်ကြရမလွယ်တော့ဘူးမိစ္ဆာဒိဋ္ဌိသူကလေးကအိုးဆုံးကံခွင့်တော့မပေးဘူးကြီးညံ့ကြိုးကုန်ဖို့ဆိုတာကထားတော့ဘယ်တော့ဒီထိုးသွားလိုက်စဉ်းစားကြည့်ပေါ့အဲ့ဒီသဘုံလေးကြီးကြားလိုက်တာဆုံးတော့တဲ့ပုဂ္ဂိုလ်လည်းမလောင်ရဲဘူးကြောက်ဆောက်ပေးမဲ့ပုဂ္ဂိုလ်လည်းမဆောက်ပေးရဘူး။သဘောတကံဒီနဲ့နေနေရတဲ့တဏ္ဍာတော်ရှင်မြတ်ကြီးရဲ့ဒုက္ခဆင်းရဲတွေ့ရှိပေါ့။ဆုံးတဲ့နောက်မအောင်မစားရ၊ဆုံးတဲ့ပြည့်ပြည့်စုံစုံမစားရ။အဲဒီတော့ဒီလောက်များပြတဲ့တဏ္ဍာတော်ရှင်မြတ်ကြီးကတချို့ကအိန္ဒိယမြေကြီးမှာဒေသကိုပြန်ကြွကြ။နေနေနဲ့လည်းကူးကြ၊ဘုံနေနဲ့လည်းကူးကြ၊နှင်းမောနေနဲ့လည်းကူးကြ၊ခိုးပြီးတော့ပြေးကြရချာ။ခိုးပြီးတော့ပြေးကြရချာ။တချို့တချို့တဏ္ဍာတော်ရှင်မြတ်ကြီးကအဲ့ဒီဒီဟိုကျိုးမှပဲသတင်းသုံးပြီးနေနေလာသူတို့သတင်းသုံးပြီးနေကြတယ်ဆိုတာကအစားအသောက်လက်လူနာဆိုတော့အစားအသောက်ကဘယ်မှာရရှာတော့မလဲမိစ္ဆာဒိဋ္ဌိတွေအုပ်ချုပ်နေတဲ့အချိန်ဒါနဲ့မိမိတို့နေရာကိုစွဲလန်းလို့ဒါဆိုတော့လည်းမဟုတ်ပါဘူးမဟုတ်ပါဘယ်အတွက်ဒီတိဟုနိုင်ငံမှာပဲဒီဟုကျွန်းမှာပဲနေနေကြလဲသံဃာတို့အရှင်မြတ်တွေကဘာတွေလုပ်နေကြသလဲဆိုတော့သံဃာတော်အရှင်မြတ်ဒီတစ်ပါးနဲ့တစ်ပါးအာဒေဝနာသဗာလနာပန္နိဒာညသဒေဝနာဥဒသဘူဇနိယနာဣတံမင်္ဂလမုတ်တမံအတိဥပါတိသဝါသောသဥပိသကတပုံညတာအတ္တသမပဏိတိသဣတံမင်္ဂလမုတ်တမံတစ်ပါးနဲ့တစ်ပါးဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်ဒီကိုလက်ရှင်ကဖောင်းနေကြရုပ်ခံနေကြတယ်အဲ့ဒီခေတ်ကအခုလိုနဲ့ကွန်ပျူတာနဲ့ထည့်တဲ့ကွန်ပျူတာခေတ်မရှိပါသာရွက်ဒီနဲ့သာပေကြီးသာပြီးတော့သာဥကျမ်းဂန်နေဆိုတာလည်းမရှိပါဘူး။ပြီးရွက်ဝါရက်ပေါ်မှာခင်းညစ်နဲ့ရေးပြီးတော့ရေးထားတဲ့အထင်းသိမ်းမျိုးလည်းမရှိပါဘူး။လှုပ်တဲ့အာဟုံဆောင်ပြီးတော့ပိဋကအုံဘုံကြီးကဲ900။ဓမ္မခန္ဓာပေါင်း14,000ကိုလीအဲ့ဒါလိုနှုတ်မှုဆောင်ထားကြရတယ်။တွေ့ကြည့်ပေါ့ဘယ်လောက်ထိများလိုက်သလဲ။မိမိတို့အနေနဲ့ကတော့ပရိကြီးတစ်တုပ်ပရိကြီး7တုပ်ဆောင်မှုတော့မလွယ်သံဃာတော်အရှင်မြတ်ကြီးဆောင်ထားကြတာကဣဒကသုံးပုံဤပြေ900ဓမ္မခန္ဓာပေါင်း8,000မပြောင်းမပြတ်အောင်ဆောင်ထားကြရတာတစ်ပါးနဲ့တစ်ပါးနဲ့ဆိုးနေလိုက်ကြတာပြန်းနေလိုက်ကြတာစာရီပေရီညွတ်နေအန်နေလိုက်ကြတာဘလို့ကြည့်ရဖို့ကောင်းဒါပြီးပြီးဆုံးစားရတာသူမစားရဘူးဆုံးဖုံးပြရတာသူမဖုံးပြရဘူးဆုံးတော့တဲ့ပုဂ္ဂိုလ်မှမရှိဘူးတိုင်းပြည်ကလည်းဗုဒ္ဓဘာသာသာသနာကိုကြီးညိုပြီးခုအားထားတဲ့ပုဂ္ဂိုလ်အုပ်ချုပ်တာမှမဟုတ်ဘူးမိစ္ဆာဒိဋ္ဌိအုပ်ချုပ်တာထိုနဲ့ခံစားလို့မရသတိဝလန်းသားလည်းမပြည့်စုံအလူခံမှုကလည်းမရှိ။ဒါပေမဲ့လို့အသက်ကိုပဓာနာမထားဘဲနဲ့သာသနာကိုဆောင်ရွက်ခဲ့ကြတယ်။သာသနာကိုဆောင်ရွက်ခဲ့ကြတယ်။ဘလောက်ကြီးဆောင်ရွက်ခဲ့ကြသလဲဆိုတော့မိမိတို့တွေစာရီပြန်လို့စာရီအမ်းလို့စာရီညွတ်လို့အစားအသောက်အာဟာရကလည်းဆုံးဖုံးပေးဖို့ကလည်းသဘာဝမမြပပ္ပဝမ်းမိကလည်းပူလောင်တော့အာကြီးတော့ဘူး။အိုးဒီဟိုကျုံဆိုတော့ပင်လယ်ကမ်းသာမှာသွားမိစ္ဆာဒိဋ္ဌိအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကလည်းမြင်မှသို့တော့ပွဲရမှာပဲ။ရေသက်မှာသွားပြီးတော့အဲ့ဒါရေထဲမှာဝင်ရပေါ့။ကန်းသက်ကလေးမှာဝင်ရပေါ့ပြီးတော့အဲ့ဒါပရိယတ်တိဓမ္မကျူးစားပြီးတော့ခြေလေးပေးပြီးပြန်ညံ့ပြန်ညံ့ရှာတယ်။အဲ့ဒီတဏ္ဍာရောတွေကသူတို့အကျွမ်းလားဆိုတော့သူတို့ကတရားဓမ္မတွေအားထုတ်ပြီးပြီးသွားတာသူတို့တပတ်ဒီတဘဝနေဒီတစ်သက်တင်နေအဲ့လိုသာရီပေးပြီးအန်းနေတာဘသူအတွက်လဲဆိုရင်ဝိဇ္ဇတို့အတွက်ယောဂီတို့အတွက်ဝိဇ္ဇတို့ယောဂီတို့တရားဓမ္မတွေအားထုတ်အခုလိုခြေစကားတွေဖွင့်ပြီးတော့တရားတွေဟောလို့တရားတွေနားလို့တရားတွေပြည့်ညံ့ကြဖို့အားထုတ်နိုင်ဖို့အတွက်
ဲ့ဒီမှာတရားတော်တွေကိုဆောင်ထားကြတာတက်တက်သာသာလေးအေးအေးစီစီအရေးထဲမှာသာဟဲတော့ဟဲကြော်ဟဲပါဟဲနဲ့စာပေဒီအန်းနေကြတာမျိုးကိုမဟုတ်ဘူးဤသမားကိုဝမ်းပိုက်မှာအသာမရှိဘူးပါတတဝမ်းမီးကလေဝမ်းမီးကြီးကိုတောင်းတော့အားကြည့်တော့ပူတော့အားကြည့်တော့မခံနိုင်ရေတွေတော့ရေတွေတော့ရေကဖိုက်တာပူလာတယ်အပူကမငြိမ်းဘူးပိုက်ထက်မှသာပြည်လာတဲ့အပူကမငြိမ်းဘူးအပူငြိမ်းအောင်လို့ဝမ်းပိုက်ကိုရေစိမ့်ပြီးတော့ဝမ်းရပေါက်ပြီးတော့အဲ့ဒါသာပြန်ပြီးတော့မူကြတာဘုရားရှင်ကိုရောင်မြတ်ကြီးကသာသနာတော်ကိုလက်ထင်ကမ်းပြီးပယ်ရမယ်လို့အမိန့်ရှိတော်သံဃာတော်အရှင်မြတ်ကြီးသာသနာတော်ကိုအဆုံးအမကိုဣတိကသုံးပုံကိုဣကေ9ရပ်ကိုဓမ္မခန္ဓာပေါင်း7400ကိုပရိယတ်တိဓမ္မတွေကိုအဲ့ဒါလိုမျိုးပြဉ္ဉာဏ်ကျိုးကိုအားထုတ်နေကြတာလက်ထင်ကမ်းပယ်နေကြတာအာယုပြုကြည့်လိုက်ပေါ့သံဃာတော်အရှင်မြတ်ကြီးတန်ယုကကြိုင်တဲ့အယုကကြိုင်ကြိုင်ဘိုက်ကကူကူစမ်းမှမစမ်းရပဲတောက်မှမတောက်ရဘူးအဟာရကတတ်ပါရမပြတ်ဒါပေမဲ့လို့ဒီစားရည်ဒီပေဒီဒီဘုရားရှင်ကိုရောမြတ်ကြီးရဲ့အဆုံးအမတွေမပြောက်ပြက်အောင်လို့အဲ့ဒါတော့ဒီဒုက္ခဆင်းရဲခံပြီးတော့ပြင်းပြင်းကြိုးကိုအားထုတ်နေတာပါအဲ့ဒီကုံမျိုးမကြည်ညိုလို့ရှိရင်ဘယ်လိုကုံသွားကြည်ညိုမလဲကြည်ညိုတရားကောင်းလိုက်တာအာယုပြုကြည့်ပေါ့တချို့ယဟန်တန်ဃာတွေထုတ်နေတာအရှင်ပြန်လာပါဦးဘုရားတပတ်နဲ့တပတ်ခေါ်တာကိုလေဒီတန်လေးပဲရှိတော့တယ်ဘာမှမရှိတော့အရကားသာပက်လက်လာရှင်ပြတပြုတော့ပိုက်ပုံသဲပုံကြီးရှင်ပြပါဗျာပိုက်ပုံမှာသဲပုံကြီးပုံလိုက်ခန္ဓာကိုယ်ကိုသဲပုံကြီးနဲ့ဖို့ထားဖို့ထားပြီးတော့အဲ့ဒီသဲကိုရေးတဲ့နောက်ခါနောက်ခိုင်းတော့သဲထဲမှာရေကဝင်ဝင်တော့သဲကအေးရေကလည်းအေးပြီးတော့ပိုက်ပါအေးနေတာပက်လက်လာပြီးတော့ဘာလုပ်နေတာလဲစပြန်းနေတာအခုယောဂီတို့တရားနာခဲ့ရတဲ့တရားတွေဘယ်သူတွေသေဆောင်ခဲ့တာလဲယဟန်တန်တာတွေသေဆောင်ခဲ့တာဘလို့သေဆောင်မရတာလေအဲ့ဒါလိုဒုက္ခဆင်းရဲတွေခံပြီးတော့ရုတ်ခဲအံ့နဲ့ပြန်မြင့်ပြီးသေဆောင်မရတာဘလို့ကြည်ညိုဖို့ကောင်းတယ်မိမိတို့သေးသေးချာချာစဉ်းစားကြည့်လို့သံဃာတော်အရှင်မြတ်တွေအဲ့ဒါလိုသာမဆောင်ခဲ့ဘူးဆိုရင်မိမိတို့ဘာတရားနာလို့ရတော့မှာလဲဘာတရားကိုကျင့်လို့ရတော့မှာလဲအမှန်တရားဆိုတာပြတ်သွားတော့မှာရရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာဆိုတာပြတ်သွားတော့မှာယဟန်တန်ဃာရဲ့အဲ့ဒါလိုမျိုးတွေသေဆောင်ခဲ့ကြတယ်ကြည်တမ်းပါဦးအပမတော်အပဒံပဒံပမတော်မစ္စုနောပဒံယသဘုရားရှင်ကိုရောင်မြတ်ကြီးခေါ်ခဲ့တဲ့တရားတော်တွေကိုတစ်လုံးတစ်ပါးကမကမင်းနဲ့မိမိတို့ပြန်လာညွတ်လာကြတဲ့တန်ခါတော်အရှင်မြတ်ကြီးအဲဒီကလေးကလှုပ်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 ပူလိုက်တာဒါကိုဘီယူဆိုင်ဆာလိုက်တာဒါကိုဘီယူဆိုင်ရေမွတ်တိုက်လိုက်တာဒါကိုဘီယူဆိုင်ခိုက်ပေါ်မှာသဲနေပုံရေတွေတောင်းပြီးတော့အဲ့ဒါလိုညွတ်ဖတ်နေကြတယ်ညွတ်ဖတ်ပြည့်စင်နေကြတယ်အဲ့ဒီကုံတော်လေးကိုအာယုံပြုကြည့်လို့ခိုင်မစီလိုပဲနေလို့ရအောင်မလားအဲ့ဒါလိုမျိုးလက်ထင်ကပင်လာကြတာလေသဘောတကညာကြီးကလေပဋိစ္စကြာလေတည့်ကျက်တာမကဘူးတလလာမကဘူးတလလာမကတနစ်လာမကဘူးဘယ်တော့တောင်းလဲဆိုတော့သုံးနေသုံးနေအတွင်းမှာအဲ့ဒါလိုကြိုးစားပြီးတော့သာသနာကိုဆောင်ရွက်တော်မူကြခဲ့တယ်တန်ခါတော့ရှင်မြတ်ပြီပါသုံးနှစ်ပြည့်လို့တိုင်းပြည်ရဲ့အေးချမ်းသဘုံတကံတွေလည်းပဲအဲ့ဒါသိရှုံပြီးတော့ဗုဒ္ဓသာသနာကိုကြီးညိုဤခိုတဲ့ပုဂ္ဂိုလ်တွေလည်းအဲ့ဒါအုတ်ချုပ်ရောသဘုဒ္ဓရှင်အိန္ဒိယကယဟန်တန်ဃာတွေကပြန်ကြွလာဒီကောကတန်ဃာတို့တွေနဲ့နှစ်ပါးတွေနှစ်ဘွယ်ဟိုဘက်ကတစ်ဘွယ်ဒီဘက်ကတစ်ဘွယ်အရှင်ပြားတို့မေတ္တာတုတ်ကိုရုပ်ဖတ်တရစေမှုတော်မူပါဗျာတက္ကသနေပြီးတော့အသေဝနာစဗာလနာပဏိဒါနိစဒေဝနာကုသစမူသမေယနာဣဒံမင်္ဂလာဘုဒ္ဓမတက္ကသလည်းဟုတ်တယ်ဗျာမှန်တယ်မှန်တယ်တပည့်တော်တို့လည်းသာသနာကိုအဲ့ဒါလိုဆောင်ထားတာသုံးနှစ်တိုင်းနဲ့အဲ့ဒါလိုအမြဲရုပ်ဖတ်အံ့နေတော့တပားနဲ့တပားတိုက်ကြည့်တယ်တစ်လုံးတစ်ပါးသာမလွဲဘူးဤဒီမလွဲဘူးအုတ်ဖြတ်ပုဒ်ကကမလွဲဘူးလေအဲ့ဒါလိုမျိုးသာသနာတော်ကိုဆောင်လာခဲ့ကြတယ်သံဃာတော်တွေကလက်ထင်ကံဒီပေလာကြတာတစ်နှစ်ထဲလာမကနှစ်နှစ်လာမကဆယ်နှစ်လာမကအနှစ်တရာလာမကပါဘူးနှစ်ပေါင်း1500ကျော်ခဲ့ပါပြီ1500နဲ့38နှစ်ရှိပါပြီဘသူတွေအတွက်သင်ဆောင်ခဲ့ရတာလဲယောဂီတို့အတွက်ကုသိုလ်တို့အတွက်ဘာအတွက်လဲဆိုရင်တရားဓမ္မတွေနာကြားနိုင်ဖို့တရားဓမ္မတွေကြိုးစားနိုင်ဖို့ကျင့်ကြံကြိုးဖို့အားထုတ်နိုင်ဖို့အဲ့ဒါလို့ကျေးဇူးရှိတဲ့သံဃာတော်အရှင်မြတ်တွေကိုအာယုံပြုကြည့်ကြည့်သာသနာ့ကိုမကြည်ညိုစရာရှိဦးမလားအခုမိမိတို့မျက်မှောက်မှာတွေ့မြင်ခဲ့ရတဲ့တွေ့မြင်နေရတဲ့ရှင်ကြီးယဟန်ကြီးတန်သာကြီးဘာပြောပြောတနည်းတနည်းတော့ဘုရားသာလေးတစ်ခေါက်တော့ညွတ်မှာပေါ့သမောတ္တဘဂဝတ်တော်အရဟတ်တော်သမ္မာသမ္ဗုဒ္ဓတော်ညွတ်မှာပေါ့အ
အဲ့ဒါဒီပင်လေးသာသနာကိုဆောင်နေခေါ်တယ်။သာသနာအကျိုးတည်ဖို့တွေခေါ်တယ်။အဲ့ဒီကုန်းကိုအာရုံပြုကြည့်ပါ။ဘလောက်ကြီးညိုကိုကောင်းနိုင်တယ်။အဲ့ဒါလို့သာတန်ခါတော်အရှင်မြတ်တွေကမတည်ဆောင်ခဲ့ဘူးဆိုရင်မိမိတို့တရားကိုသိမှာမဟုတ်ပါဘူး။တရားကိုမသိဘူးဆိုရင်လည်းဘုရားကိုကြည်ညိုတတ်မှာမဟုတ်ပါဘူး။ဘုရားမကြည်ညိုတတ်ဘူးဆိုရင်လည်းတရားရောတန်ခါရောကြည်ညိုဖို့ဆက်တော့သွားဘူး။ယရဏသုံးပါးနဲ့မိမိတို့လွဲပြီ။ဘုရားတရဏံကိသာမိ၊ဓမ္မတရဏံကိသာမိ၊သံဃာတရဏံကိသာမိ။တရဏဂုံ၃မှာထုတ်တည်နိုင်ဖို့ဆိုတာဘလို့မှမရနိုင်ဘူး။တရဏဂုံ၃မှာမရှိဘူးဆိုရင်ဘလို့မှအပေကမလုံးချုံနိုင်ဘူး။အပေချနိုင်တယ်။အဲဒီတော့တရဏဂုံ၃မှာကတရဏဂုံကိုလုံးချုံဘယ်ပုံအပေမကြဘူး။တရဏဂုံ၃မှာကိုမိမိတို့သေသေးချာချာယုံယုံကြည်ကြည်နဲ့ဂုံတော်တွေကိုအာယုံပြုပြီးတော့တရဏဂုံမျက်စီချင်ပါတယ်တရဏဂုံနေလားဆိုတော့ငါးပါးစီလာနဲ့မျက်စီချင်ပါတယ်အပယ်မကြစီချင်လို့ပါနားလေစီချင်ပါတယ်သဘောပေါက်စီချင်ပါတယ်ဖျားကိုကြည်ညိုပါတရားကိုကြည်ညိုပါတဏ္ဍာကိုကြည်ညိုပါမိမိတို့အမြဲဖက်တွေအားကိုးရမှာပါဖျားတရားတဏ္ဍာယရဏသုံးပါးကိုဖက်တွေအားကိုးရမှာပါအဲ့ဒါမှယရဏအစ်စ်ပါမိမိတို့ကောင်းရမွန်ရကိုဆောင်တာကဒီယရဏသုံးပါးပါတရားကိုကြည်ညိုတတ်ပါစေတရားကိုကြည်ညိုတတ်ပါစေစေတမဏိယဟန်တန်ဃာတွေကိုကြည်ညိုတတ်ပါစေသဘောအတိတ်တွေကိုနားလေပြီးတော့သိသိချာချာတရဏဂုံ၃မှ၉မှလုံလုံချုံချုံအမြဲတမ်းထောက်တည်နိုင်ပါစေတထိုင်ချင်းပြည့်ပါပါသည်ရောင်းတဲ့ပြင်စဲမှလည်းအသိဉာဏ်ညာအောင်ရှုရင်းပွားရင်းနဲ့ဖြည်းဖြည်းကြောင်းညာပြင်ညာရွှေ့ကြပါကြောင်ကျင်လို့ပြီးသွားကြရင်မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုအမြပေးဝေချရအောင်ဒီသောပြုရာပဏာပါနေဒါနာတိတာဘာဝဲလာဟုမြတ်ကောင်းမှုကိုမိသားတရားညာတက္ကနေယမရာတာဒိနာတက္ကသာသာဥတ္တုံဘုံတုံးတည်းတိဖြစ်ဖြစ်ပညာသတ္တဝါအနန္တတို့အားညာကြပါစေအမြဲဓမ္မမိတ်ဆွေများရှင်ဓမ္မကတိကအကျော်ဆရာတော်များရဲ့တရားတော်များဖြင့်ဗုဒ္ဓပူဇာဓမ္မပူဇာသံဃပူဇာတင်းများနဲ့ပြီးပါဆရာတော်တင်းများကိုနားဆင်ကြည့်နူးလို့ရပါရဲ့မိင်္ဂလာဆိုင်ပြည်တော်မှာဆက်ဆက်တွင် CD တပြားများနဲ့ VCD တပြားများကိုဝယ်ယူရရှိနိုင်ပါမည်ရှင်ဒီနေ့ပြီးစရည်ရွတ်မြတ်ကြအတန်ကုန်းတရက်လေးထားတဲ့မင်္ဂလာစိတ်အတန်ကုန်းလုပ်ငန်းနဲ့ရောင်းဆိုင်ကြီးနေရာအမှတ်143 23 ရန်ကုန်မြို့ဖုန်း0 9 4 2 3 9